ကြောင်းရှင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်တို့ဒီနေ့အတူတူကဆက်ပြီးတော့နှုတ်ကပတ်တော်ခံယူဖို့ခွင့်ပေးတဲ့ဖြားမြင့်တမ်းမှာကိုချီးမွမ်းပါတယ်လို့ခဏတော့ဆုတောင်းကြအောင်ပါဖျားကျေးဇူးတင်တယ်နေ့ရက်တင်တဲ့ကျူနာတင်တဲ့သူအချမ်းစီတော်အောက်မှာအသက်ရှင်ရတဲ့အမှုနဲ့အချိန်တိုင်းအတွက်ကိုရောကိုကျေးဇူးတင်တယ်ဘယ်တော့မှမပြောင်းလဲတဲ့မေတ္တာနဲ့ရွေးရောက်ဖို့ပြင်ချင်မရှိတဲ့ကယုနာတော်သစ္စာတော်နဲ့အမြဲတမ်းမှဆပေါ်ဆောင်နေရှိတော့နာမတော်ကောင်းကြီးပေးလက်ဝန်ခံပါ၏ဒီနေ့တည်းမှာလည်းပဲကျွန်တော်တို့ကိုကိုရောဘုရားနဲ့တာ၍နီးခြင်းအလုံးမှာကိုရောရဲ့အချမ်းစီရွယ်ချက်တက်မှာအသက်ရှင်ရခြင်းအလုံးမှာကိုရောကိုရောကျွန်တော်တို့ကိုဦးဆောင်ပေးပြင်ခြင်းအလုံးမှာကျွန်တော်ရဲ့စန္ဒနှလုံးသားကိုအနံ့လေကိုရောကိုကျွန်တော်တို့ပြောဝတ်ပါတယ်စကားပြောတဲ့တုံသင်မှာအလင်းပေးတဲ့လမ်းပြပါမိကြောင်းသခင်ရှင်ဘုရားနာမောင်းပြီးတော့ဆုတောင်းအနံ့ပါတယ်ဖာဘုရားအာမင်ရောကျွန်တော်ဒီနေ့ဘုရားရဲ့နှုတ်ဘတ်တော်ပဋိတော်စကားကိုခဏလောက်ဆင်ခြင်မှုတွေကျမ်းစာကိုကျွန်တော်တို့ကဖတ်ရအောင်နော်။ဟောတုတ်တန်ချံအခန်းကြီး24အငယ်10ဖြစ်တယ်။တုတ်တန်24အငယ်10တွင်ကျွန်တော်ကလာပြီးတော့ဝန်ခံပြီးပါသင်သည်အမှုရောက်သောကာလ၌စိတ်ပြည့်လျင်အာနေဟိတခါတက်ပြီးတော့ဝန်ခံမှာဖတ်ပါတင်းဒီအမှုရောက်သောကာလ၌စိတ်ပြည့်လျင်အာနေဟိဟုတ်ပြီတော့ဘုရားကပြောတယ်တတိပေးတယ်နော်တတိပေးတယ်အမှုရောက်သောကာလတုတ်တန်ချံအခန်းကြီး24အငယ်10အမှုရောက်သောကာလ၌စိတ်ပြည့်လျင်အာနေဤဟုတ်နော်အာနေအမှုဆိုတာရှိတယ်လားရှိတယ်လားရှိတာပေါ့လူကြီးမပြောနဲ့ကလေးတော်မှာအမှုရှိတယ်ကလေးတော်ပြဿနာရှိတယ်သူလိုချင်တာသူမရရင်သူပဲခက်ခဲတဲ့အမှုပဲနော်သူရဲ့အတ္တဓာတ်ထဲမှာသူနစ်တတဲ့အရာတွေကိုသူစားခြင်းတဲ့အချိန်မှာမစားရရင်သူတောက်ခြင်းတဲ့အချိန်မှာမတောက်ရရင်အဲ့ဒါသူအတွက်ကြီးစွာသောအမှုပဲနော်ဆိုတော့လူတိုင်းလူတိုင်းမှာအမှုရောက်သောကာလဆိုတာရှိတယ်လူတိုင်းကအစဉ်ပြေတာကြီးပဲမဟုတ်လူတိုင်းကကောင်းစားတာကြီးပဲမဟုတ်အမှုရောက်သောကာလဆိုတာအာခုနပြောသလိုသမဏမှာရှိတယ်လို့တတောင်စားမှာလည်းခွက်ပြောက်တာလည်းသူအတွက်အမှုပဲသူအတွက်ပြဿနာပဲနော်သမဏမှာအာနာနဲ့เนาะသူလုတ်လုတ်ပိုင်နိုင်တဲ့အခွင့်အရေးနဲ့သူ့မှာရှိတဲ့ပြဿနာကတော့ဖြည့်ရှင်းနိုင်ကြအကြောင်းရှိတယ်။တရားစားမှာတောင်းစရာခက်ပြောက်သွားရင်တော့သူ့အတွက်တော်တော်လေးမလွယ်ဘူးเนาะ။ဒါကြောင့်မလို့ပြောချင်တာကတော့အတ္တတာမှာလူတိုင်းလူတိုင်းမှာဒီမှာဖုန်းလေလူတိုင်းလူတိုင်းမှာအမှုဆိုတာရှိတယ်။ဒါပေမဲ့အဲ့ဒီအမှုပြဿနာဆိုတဲ့အဲ့ဒီအမှုအရေးကဘာနဲ့လူကိုဘာဖြစ်စေတတ်လဲဆိုတော့စိတ်ပြည့်ခြင်းကိုဖြစ်စေတတ်တယ်เนาะဒါဖြစ်တတ်တဲ့တဘာဝလူတိုင်းကတော့အမှုရောက်တိုင်းတော့စိတ်မပြတ်ဘူးဒါပေမဲ့အမှုရေးရောက်လာပြီဆိုတော့ပြောတဲ့လူတယောက်ကမရှိပါဘူးအမှုရေးကြုံလာပြီဆိုရင်တော့သိဝမ်းသာတာပဲလို့ပြောတဲ့လူခါရှားရှားပါဘယ်သူမှလည်းဒီလိုမျိုးပြောလို့ပြောထားမရှိပါဘူးအမှုရောက်ပြီဆိုရင်တော့စိတ်ပြတ်ဖို့ကရာခိုင်နှုန်းပိုများပါတယ်ဒါကြောင့်မလို့အမှုဆိုတဲ့ပြဿနာနဲ့ဘာတွေ့တတ်လဲဆိုတော့အမှုတွေ့တဲ့တွေ့တဲ့မှာလူဟာစိတ်ပြတ်တတ်တယ်အားငယ်တတ်တယ်ဝမ်းနည်းတတ်တယ်မထင်မထင်သလိုပြန်ပြီးတော့ဒေါသနဲ့တုံ့ပြန်တတ်တယ်စိတ်ညစ်ခြင်းစိတ်ပြတ်ခြင်းဒေါသထွက်ခြင်းဆိုတာလူမှာဖြစ်တတ်တဲ့သဘာဝရှိတယ်ဒါကြောင့်အမှုဆိုတာရှိပါတယ်ရှိတဲ့ကြုံရတဲ့အမှုမှာတတိပေးထားတဲ့အရာကစိတ်ပြတ်ရှင်တော်စိတ်ပြည့်ခြင်းကိုအခွင့်ပေးရင်တော့စိတ်ပြည့်ခြင်းကိုနေရာပေးရင်တော့စိတ်ညစ်ခြင်းကိုနေရာပေးရင်တော့ဖြစ်လာမဲ့အကျိုးဆက်ကတော့အာနိမေအာနိမေဆိုတာကသူကငကိုကအာမရှိတာမဟုတ်ငကိုကအာရှိတယ်ငကိုကပုံမှန်ပဲဘာမှမဖြစ်သူကဘာမှမဖြစ်ဘူးဘာမှပြဿနာမရှိသူမှဝမ်းနဲ့စရာအကြောင်းမရှိဘူးသူကပုံမှန်သက်ရှင်နေလှောက်ရှားနိုင်တယ်လူကယောဂလေးတစ်ခုရှိတည်တည်လေးတစ်ခုရှိတော့မှစိတ်ညစ်သွားပြီးတော့အဲ့ဒီပုံမှာအမျိုးမျိုးဆုံးဖြတ်ချက်ကအမှန်အမှန်ကြီးဖြစ်လာနိုင်တယ်။ဒါပေမဲ့အမှုရေးမရှိဘူးပြဿနာမရှိဘူးအခက်အခဲလည်းမရှိဘူးဆိုတော့သူကပုံမှန်သွားနေကြတိုင်းပုံမှန်လေပတ်နေကြတိုင်းသူကပျော်နေတယ်။ဒါကြောင့်မလို့သူက
ဘာဖြစ်သွားလဲဆိုတော့ရှိတဲ့အားတွေယော့သွားတယ်လှုပ်ဆောင်နေကြအရာတွေအခက်အတန့်ဖြစ်သွားတယ်ပုံမှန်လည်ပတ်နေတဲ့အရာတွေကအစိတာဖြစ်ပြီးတော့တစုံတစ်ခုเนาะပြဿနာရှိသွားတယ်ဒါကြောင့်မလို့လူတိုင်းလူတိုင်းမှာအမှုရှိတတ်တယ်ဆိုတာသိတယ်ဒါကဘယ်သူပြောတာလဲဆိုတော့တုတ်တက်ဆရာရှောလမုန်เนาะသူကစင်ပြေခဲ့တာသူကပညာတတ်ခဲ့တာဉာဏ်ရှိခဲ့တာချမ်းသာခဲ့တာဒါပေမဲ့သူကချမ်းသာပြီးတော့ပညာတတ်ပြီးတော့အရာရာအားလုံးကိုတော်တော်များများအခြေအနေကိုဂိုင်ချုပ်ပြီးတော့ထိန်းချုပ်နိုင်ခဲ့ပေမဲ့သူကြုံတွေ့ခဲ့ရတဲ့အမှုတွေထဲမှာသူကသူ့ဉာဏ်နဲ့သူ့ပညာနဲ့သူ့ရဲ့ကြိုးစားခြင်းနဲ့သူ့ရဲ့ချမ်းသာကြော်ကြားခြင်းနဲ့အောင်မြင်နိုင်မယ်ထင်ခဲ့ပေမဲ့ဘုရားသူ့ကိုတွန်းတင်လိုက်တယ်ဘုရားသူ့ကိုတွန်းတင်လိုက်တယ်အဲ့ဒီထဲမှာသူစိတ်ပြက်ခြင်းအားငယ်ခြင်းနဲ့ဖြစ်လာတယ်အဲ့ဒီအခါမှာသူ့ရဲ့တတ်နိုင်ခြင်းနဲ့အကန့်အသတ်ဖြစ်လာတယ်အဲ့တော့သူစင်ကြင်ပြီးတဲ့အခါမှာတော့သူကပါလဲဆိုတော့ပြန်ပြီးတော့လူတွေကိုတတိပီးတယ်နေအောင်မှပြုသမျှတော့အရာကြိုးစားသမျှတော့အရာအားလုံးကအချင်းကြီးပဲအနတ္တပဲနော်ဒါကြောင့်မလို့အဲ့ဒီလိုပဲတဲ့အမှုစိတ်ပြတ်ခြင်းကိုဖြစ်စေတတ်တဲ့အမှုလူတိုင်းမှာရှိတတ်တယ်အဲ့တော့အဲ့ဒီမူရောက်လို့စိတ်ပြတ်လာပြီးဆိုရင်တော့သူရဲ့လှုပ်ဆောင်မှုတွေသူရဲ့ရှိနေတဲ့အင်အားတွေကဘာဖြစ်တတ်လဲဆိုတော့အကန့်အသတ်နဲ့နေသွားတယ်အာနေသွားတဲ့တတ်တဲ့ဘောကိုသူပြောနေခြင်းဖြစ်တယ်အဲ့တော့ခုနပြောသလိုလူကဘယ်လိုလူလဲဆိုတော့ဘုရားကကျွန်တော်တို့ကိုဖန်ဆင်းထားတဲ့အကြောင်းလေးကိုကြည့်မယ်အာစာလံခန်းကြီး139စာလံ139ကိုတစ်ချက်လောက်ကျွန်တော်နောက်ကလိုက်ပြီးတော့ရွတ်ဆိုစေချင်ပါတယ်စာလံ139နော်ဆာလံတီယာ39အငယ်73နဲ့74ကိုအာကျွန်တော်ကြည့်ပြီနော်ကျွန်တော်လိုက်ဆိုပြပါကိုတော်သည်အကျွန်ုပ်ဤကြောက်ကပ်ကိုဖန်ဆင်း၍အမိဝမ်းထဲမှအကျွန်ုပ်ကိုဖုံးအုပ်တော်မူသည်အကျွန်ုပ်သည်ကြောက်မက်ဖွယ်သောလက္ခဏာထူးဆန်းသောလက္ခဏာတို့နှင့်ပြည့်စုံသည်ဖြစ်၍ကိုယ်တော်ကိုချီးမွမ်းပါမည်ပြုပြင်တော်မူသောအမှုတို့သည်အောဘွယ်ဖြစ်ကြောင်းကိုအကျွန်ုပ်၏စိတ်ဝိညာဉ်သည်အမှန်သိပါ၏။ဟောဖယားကကျွန်တော်ကိုဘယ်လိုဖန်ဆင်းထားသလဲဆိုတဲ့ဖယားရဲ့ဖန်ဆင်းခြင်းနဲ့ဖယားရဲ့ဂတိတော်ဖယားရဲ့အလောက်ကိုကျွန်တော်တွေ့ရတယ်။တကယ်တော့ကျွန်တော်ကအားနည်းတတ်တဲ့ပုံကူတွေမဟုတ်ဘူး။ဖယားကကျွန်တော်ကိုဖန်ဆင်းကလေးကသူ့တဲ့အတိုင်းသူ့အတိုင်းဖန်ဆင်းထားပြီအဲ့ဒီသူ့တဲ့နဲ့သူ့အတိုင်းဖန်ဆင်းထားခြင်းခံရတဲ့ကျွန်တော်ရဲ့လက္ခဏာကဘယ်လိုလဲဆိုတော့ကြောက်မက်ဖွယ်သောလက္ခဏာထူးဆန်းသောလက္ခဏာတို့နဲ့ပြည့်စုံတာမဆွေတကယ်တော့လူအားမနေဘူးလူမှအားနဲ့တတ်တဲ့သဘာဝနဲ့ဘုရားဖန်ဆင်းခဲ့တာမဟုတ်လူကိုချို့တဲ့ခြင်းအားနဲ့ခြင်းအာရုံခြင်းပုံတဲ့နဲ့ဘုရားဖန်ဆင်းခဲ့တာမဟုတ်ဘူးဖယားကကြောက်မက်ဖွယ်အောင်းဖွယ်နမိတ်လက္ခဏာနဲ့ပြည့်စုံအောင်ဖန်ဆင်းထားခြင်းခံအဲ့ဒါဖယားစကားပဲအဲ့ဒါသင်သဘောတူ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 ဖယားစကားပဲအဲ့ဒါသင်လက်ခံခံခံဖယားစကားပဲသင်ဖန်ဆင်းထားခြင်းခံရတဲ့လက္ခဏာကအောင်းဖွယ်ကြောက်မက်ဖွယ်လက္ခဏာနဲ့ပြည့်စုံတဲ့ဖန်ဆင်းခြင်းခံရတဲ့တတ္တဝါဖြစ်တယ်ဟာလေလုယာဒါဖယားစကားပဲဒါကြောင့်မလို့အမှုမရှိဘူးမဟုတ်အမှုရှိလို့စိတ်ပြတ်တတ်တာလည်းသဘာဝပဲအမှုရှိလို့စိတ်ညစ်ရတာလည်းသဘာဝပဲဒါပေမဲ့ကျွန်တော်ရဲ့အယက်ရာကိုကျွန်တော်သဘောပေါက်ပါတင်းနဲ့ကျွန်တော်ဟာအားနဲ့တတ်တဲ့သဘာဝနဲ့ဖန်ဆင်းထားချင်ခါရမဟုတ်တော့ကြောင်းကျွန်တော်တို့လေကြုံလာတဲ့အမှုမှာစိတ်ပြတ်ခြင်းကိုခွင့်မပေးဖို့နဲ့ဖခင်ရဲ့ဂတိတော်ကိုဝန်ခံမှုဖြစ်တယ်ဟာလေလုယာနော်ကျွန်တော်တို့ကအဲ့ဒီရဲ့အဖြေကိုရဖို့တီးဖို့ဖယားကိကျွန်တော်တို့ကိုပထမအဆုံးနေ့မှာဆရာပြောတော့ instruction ပေးထားတယ်။အမြဲတမ်း menu ကိုပြန်ကြည့်ပါ။အမြဲတမ်းကျွန်တော်တို့အသက်ရှင်ရမယ်နီးလမ်းကျွန်တော်တို့သွားရမယ်အရာကိုကျွန်တော်တို့ပြန်ကြည့်ပါ။ကျွန်တော်တို့ဟာအားနည်းတဲ့သူမဟုတ်ဘူး။လောကကြီးမှာနေလာရင်တော့ကြုံရမယ်ပြဿနာအမှုမျိုးမျိုးရှိတယ်ဒါပေမဲ့လူတွေစိတ်ပြက်ပြီးတော့အားနေသွားတာကဒီကနေ့ဖယားရဲ့ဂတိတော်ကိုမစင်ချင်မအောင်မိမိတဲ့ခါတော့ဖြစ်တတ်ပါလေ။ဒါပေမဲ့ကျွန်တော်အားပေးချင်တယ်ဒီနေ့။ဒီကနေ့ကျွန်တော်လွတ်မြောက်ခြင်းရှိတယ်။
ဒီကနေ့ကျွန်တော်အာမုန်ကြီးအရင်ကြီးရှိတယ်။အဲ့ဒါကပါလေ။အဲ့ဒါကကျွန်တော်အရင်ချင်းမဟုတ်ဘူး။ကျွန်တော်တတ်နိုင်ချင်မဟုတ်ဂတိတော်ဖြစ်တယ်။ဟာလေလုယ။ဘယ်တော့မပြောင်းလဲမဖောက်ပြန်နဲ့ဖခင်ရဲ့ဂတိတော်တင်နဲ့ကျွန်တော်ဟာကြောင်းမဲ့ဖွယ်လက္ခဏာနဲ့ဖန်စင်တာချင်းခံရတဲ့သူဖြစ်တယ်။ဒါကြောင့်မလို့အမှုရောက်လို့အာနေတတ်တဲ့ဖြစ်လေဖြစ်တာရှိတဲ့သူကိုနောက်ဖခင်ပြောတဲ့စကားတစ်ခုကိုလိုက်ပြီးတော့ဝန်ခံစေကျမလေးသာဝရဖျားကိုမျောလစ်တော်သူလို့မူတာအာပြေကြလိမ့်ဟာလေလုယာအာမင်အဲ့ဒါကတိတော်ဖျားကိုစန့်ကျင်လို့ပုံကန်ခဲလို့အာနေတတ်တဲ့သဘာဝအထဲမှာချင်းချင်းလာတဲ့တင်တဲ့ကျွန်တော်တွေဖျားကမိတို့မကိုစန့်ကျင်ခဲ့တဲ့ပုံကန်ခဲ့တဲ့ဒီတိုင်းပဲနေတော်လို့ဘယ်တော်မှကျွန်တော်တို့ကိုဥပိ္ပခါပြုတဲ့ဖျားမဟုတ်ကျွန်တော်တို့ကိုအစာကက်ကချစ်ဖို့နဲ့ချစ်လို့ဖန်ဆင်းခဲ့တယ်ဖခင်ကျွန်တော်တို့ကိုမဖန်ဆင်းခင်မှာတော့မကကျွန်တော်တို့ကိုချစ်လို့လိုအပ်တဲ့အရာအလုံးကိုအရင်ပြုပြင်စီပေးတော့ဖခင်အဲ့ဒီဖခင်ရဲ့မေတ္တာကတင်မကောင်းလို့တင်ကောင်းကကျွန်တော်ကောင်းတယ်နော်အဲ့ဒီလိုမဟုတ်ဘူးလောကစကားကတင်မကောင်းရင်တော့ကျွန်တော်လည်းမကောင်းနိုင်ဘူးသင်ဆိုရင်တော့ကျွန်တော်လည်းဆုံးပါပဲဒါကလောကရာဒါပေမဲ့ဖခင်ကသင်ဆိုးခဲ့တာတော့ကဆက်ဆိုးပါလို့ပြောတာမဟုတ်ပါဘူးသင်ဆိုးနေတဲ့အချိန်ပါပဲလေသူမြတ်တာဟာသူမြတ်တာပဲမပြောင်းလဲတဲ့မြတ်တာဟာမပြောင်းလဲဘူးပဲချစ်တဲ့မြတ်တာဟာချစ်ခြင်းပဲနော်ချစ်လို့အားကြီးလို့တည့်ရဲ့မကောင်းခြင်းကိုတော့မဖျက်ဖို့အတွက်တလောက်တည်းအာမခံတဲ့မြတ်တာဖြစ်တယ်အကြောင်းလို့ဖျားကိုကြည့်လိုက်ပါမေဆူစိတ်တတ်တဲ့အမှုနဲ့အမှုကြောင့်စိတ်ပြတ်တတ်တဲ့သဘာဝကြောင့်ဖြစ်လာတဲ့အကျိုးကျေးဇူးအားနဲ့တတ်ပေမဲ့ဒီကနေ့ဂတိတော်ကလိုတော့ပါလေအဲ့ဒါကပါလေဖျားကိုကြည့်လိုက်တာဒါဆိုရင်ပြဿနာအားနဲ့ချင်းကပါလေဖျားကိုမကြည့်ချင်းပေါ့ဖျားကိုမမျော်လင့်ချင်းပေါ့ဒီကနေ့ဖျားကိုမျော်လင့်ချင်းတဲ့ဒီကနေ့ကျွန်တော်စိတ်ပြတ်ခြင်းဆိုတဲ့အဲ့ဒီစိတ်ပြတ်ခြင်းကဘယ်ကလာစိတ်ပြတ်ခြင်းကဖျားကိုမျော်ကြည့်တော့စိတ်ပြတ်စရာအကြောင်းရှိပေါ်မဟုတ်ဘူးစိတ်ပြတ်စရာအဖြစ်ပြတ်တွေ့ရင်တော့မှစိတ်ပြတ်လောက်တဲ့အချိန်မျိုးကြုံရင်တော့မှဖယားကိုကြည့်လိုက်တဲ့အခါမှာအဲဒီစိတ်ပြတ်ခြင်းကိုအောင်မြင်မှုတွေခွန်အားရှိတာနော်ဒါဆိုရင်ဒီကနေ့ကျွန်တော်တို့ညနောက်ချမ်းစာတစ်ပိုက်ကိုကျွန်တော်ဖတ်ပြီးတော့ခွန်အားပေးခြင်းနဲ့ဆန္ဒတဲ့ပါမယ်အဲ့ဒါကိုကျွန်တော်ဆက်ပြီးတော့ဆင်ခြင်မယ်ဆန္ဒခုနှစ်မှာဆန္ဒခုနှစ်မှာအငယ်ကိုမှကျွန်တော်နောက်ကလက်ရှိပါမတရားသောသူတို့ဤအတ္တမအမှုကိုဆုံးရှုံးစေ၍တရားသောသူတို့ကိုမြင့်မြန်စေတော်မူပါတရားသဖြင့်ပြုတော်မူသောဖရာကိုတော်သည်နှလုံးနှင့်ကြောက်ကပ်ကိုစစ်တော်မူတတ်ပါ၏ဖယားရဲ့တပါဝါဒါကဒါဝိရဲ့ဆုတောင်းဒါဝိပါဆုတောင်းနေတယ်ပုံမှန်ကောင်းစေရှိဘေးရန်မင်းအမျိုးသားကုရှဤစကားကြောင့်ထာဝရဘုရားရှေ့တော်၌အတန်ညှိ၍ဆိုတော်ဆန်ဘုရားသခင်ကိုရောကျွန်တော်ခေါ်တော်မူလေကျွန်တော်ကိုညင်းဆဲတဲ့အသူပေါင်းလဲမှာကျွန်တော်ကိုနှုတ်ပါကဲပေးပါဒါမှမဟုတ်ရင်ကိုရောမနှုတ်ဘူးဆိုရင်တော့ရန်သူအားချင်းသည်ကဲတော့ကျွန်တော်စိတ်ဝင်ဉာဏ်ကိုကြိုက်ဖြတ်လိုက်ပြီအကျွန်ုပ်ဖျားခင်ထာဝရဖျားကျွန်ုပ်ဒီသူတို့ကြိုက်ဖြတ်လိုက်ပြီတဲ့အကျွန်ုပ်ဖျားခင်ထာဝရကျွန်ုပ်ဒီထိုးသွို့ပြုတော်လကောင်းအကျွန်ုပ်လက်မှာအတ္တမမှုရှိတော်လကောင်းသူဆူတောင်းနေတာဖျားခင်တဲ့ကျွန်တော်ရန်သူရှိတယ်ကျွန်တော်ကဲပါတဲ့ကျွန်တော်ကလည်းတဲ့သူတို့လိုမျိုးပြုရင်တော်လကောင်းအကျွန်ုပ်နဲ့တော့သူတို့ကျွန်တော်ကိုပြုတယ်လို့ပြောကျွန်တော်ပြုတယ်လို့ကောင်းအတ္တမအမှုကျွန်တော်မှာရှိရင်တော်လကောင်းတဲ့အကျွန်ုပ်နဲ့တင့်တယ်တော်သူကိုအကျွန်ုပ်ပြစ်မှားပြီးအကြောင်းမရှိတဲ့ရံပက်ပြုတ်တော်သူကိုအကျွန်ုပ်ညင်စဲတော်လကောင်းထို့သို့သောအပြစ်တစ်စုံတစ်ခုရှိနေရံသူသည်အကျွန်ုပ်စိတ်ဝိညာဉ်ကိုလာရွေးနေပါစေသူကလည်းဘုရားရှိခိုးသူအဖြစ်ကိုသူပြောပြနေတာဘာပြောပြနေလဲဆိုတော့ကျွန်တော်ရံသူရှိတယ်ကျွန်တော်ကဲပါအောင်တကယ်တော့
ဒီယန်သူတွေကိုကျွန်တော်ကိုကြိုက်ဖြတ်ဖို့เนาะကျွန်တော်ကိုဆုံးမဖို့သူတို့စူးစမ်းနေတယ်တဲ့ဘုရားသခင်နဲ့ကျွန်တော်နှလုံးသားကိုကြည့်ပါလို့သူတို့ကိုကျွန်တော်မားခဲ့ကျွန်တော်နဲ့တင်းတင်းနဲ့တူကျွန်တော်မတရားပြုခဲ့သူတို့ကျွန်တော်စိတ်နှလုံးကိုမိပါစေသူတို့လှုပ်ချစ်တယ်လို့လှုပ်ပါစေတဲ့เนาะသူဖြောင့်မတ်ခြင်းကိုဂုံယူပြီးတော့သူပြောနေတာမဟုတ်ဘုရားရဲ့ကယ်မခြင်းကိုသူတောင်းခံနေတာဘုရားသခင်ကိုရောနှလုံးသားကိုသိပါတယ်ကိုရောနှလုံးသားကိုစစ်ဆေးတဲ့ဘုရားဖြစ်ပါတယ်ကိုရောကားတဲ့ကျွန်တော်ရဲ့အထက်ထဲမှာဘာရှိတယ်လဲဆိုတာသိတဲ့ဘုရားဖြစ်တယ်เนาะဒါကြောင့်မို့သူကလေဘုရားကိုအကူညီတောင်းနေတာတရားအတိုင်းစီရင်ပေးပါကိုရောမတရားတဲ့သူကိုတော့မတရားအတိုင်းခံရပါစေတရားတဲ့သူကိုတော့တရားတိုင်းစီရင်ပေးပါဟိုလူတွေကမုန်းလို့ပြောနေအောင်မဟုတ်သူတကယ်တော့မတရားခဲ့အောင်မှာအဲ့ဒီတရားတိုင်းသူ့ကိုလည်းရန်သူတွေတိုက်ရိုက်မိပါစေဒါကြောင့်မလို့ကိုရောတဲ့ကိုရောဆိုတာတရားသောင်းကြီးကိုတွေ့တယ်ဖျားဖြစ်တယ်ဒါဖြင့်တဲ့ကိုရောကဘယ်လိုဖျားလဲဆိုရင်တော့ဒီကနေ့ကျွန်တော်ပြောရမယ်ကိုတော်ဒီတဲ့နယ်လုံးနဲ့အဖေလဲကြောက်ကပ်ကိုစစ်တော်မူတော်ဖျားဖြစ်တယ်ဟုတ်ပြီနှလုံးလူမနှလုံးသားရှိတာရှိရဲ့လူမကြောက်ကပ်ရှိတာကြောက်ကပ်ကဘယ်လိုပုံစံလဲမသိဘူးဒီလိုမျိုးလားဗေဒီစီပုံစံဟာလားနော်ကြောက်ကန်နှစ်ခုရှိတယ်နော်ကြောက်ကန်နှစ်ခုရှိတယ်ဒီမှာအဆက်ရှိတာအဲ့လိုလည်းမသိကျွန်တော်မသိဘူးထားလိုက်တော့လူနှလုံးရှိတယ်ဘုရားသခင်ကလူရဲ့နှလုံးနဲ့ကြောက်ကန်ကိုစစ်ဆေးတော်မူတော်ဘုရားဖြစ်တယ်ကျွန်တော်တို့အမှုရှိလို့အမှုကိုကြည်ရင်ကြည်ရင်ဘာဖြစ်လာတတ်လဲအာစိတ်ပြတ်လာတတ်တယ်စိတ်ညစ်လာတတ်တယ်ဒါဆိုရင်သိကြတဲ့အကျိုးဆက်ကကျွန်တော်လှုပ်ဆောင်မှုတွေရကြအားနေလာပြီ။ဒါဆိုရင်ဒီကနေ့ကျွန်တော်ရဲ့နှလုံးသားဆိုတာကဘာလုပ်တာလဲဆိုတော့ခံယူလာ။ခံယူတဲ့အပိုင်းဝန်ခံတဲ့အပိုင်းယုံကြည်တဲ့အပိုင်းနှလုံးသားဆိုတာ။ဒါဆိုရင်ဒီကနေ့ကျွန်တော်ရဲ့နှလုံးသားအထက်မှာကြုံလာတဲ့အမှုပေါ်မှာစိတ်ပြတ်ခြင်းကိုထင်မလား။ဖျားကိုမြော်ကြည့်မလားနောက်ခုရွေးချယ်စရာရှိတယ်ဖယားကကျွန်တော်တို့ကိုကြောက်မက်ပွဲလက္ခဏာအအောင်ပွဲလက္ခဏာနဲ့ဖန်ဆင်းထားတဲ့ဖယားအဲ့ဒီဂတိတော်နဲ့အကျံစီကိုကျွန်တော်တို့ဝန်ခံမြော်ကြည့်မလားဒါမှမဟုတ်ရှောက်လာတဲ့အမှုထဲမှာပဲအဲ့ဒီအမှုကိုပဲပုံကြီးချက်ပြီးတော့ကြည့်နေမလားစိတ်ပြတ်နေမလားရမှာမယ့်အကျိုးကျေးဇူးကအာနေချင်တဲ့အာပြည့်ခြင်းဆိုတာရှိပါလေ။နော်။တချို့လူတွေထင်တာကအာနေချင်တဲ့အာပြည့်ခြင်းကိုအရေးချင်းရှိချင်မရှိချင်ပညာတတ်ချင်မတတ်ချင်အာအင်းအားရှိချင်မရှိချင်ရာထူးရှိချင်မရှိချင်တဲ့အတိုင်းဥမာကျွန်တော်ပြောမယ်။ပြဿနာဒါဝိဂျုံလာဂျုံရတယ်။ပြဿနာရှောလို့ဆိုရပြင်ဂျုံလာဂျုံရတယ်သူတို့နှစ်ယောက်ကြုံတဲ့ပြဿနာကတစ်ခုတည်းပဲဘာလို့လဲဆိုတော့ခေါ်ရပါဟုတ်ပြီနော်ရှောလူကြုံရတဲ့ခေါ်ရဆိုတဲ့ပြဿနာကဒါဝိကြုံရတဲ့ခေါ်ရဆိုတဲ့အတူတူပဲဒါပေမဲ့ရှောလူကဘယ်နေရာကနေဒီခေါ်ရကိုကြုံရတာလဲဆိုတော့ဘယင်ဆိုတဲ့နေရာကနေရှာဒူးရှိတဲ့နေရာကနေအင်းအားရှိတဲ့နေရာကနေသူတိုင်းပြီမှာသူဟာသူရဲ့အုတ်ချုပ်ခံအောက်မှာရှိတဲ့ဒုဒန်းစာအားလုံးထဲမှာခေါင်းတစ်လုံးပုံမြင့်သူလို့ကျမ်းစာကဒီလိုပြောတယ်။ဒါဆိုရင်သူဟာလည်းတုံတန်အရောက်ပြုတဲ့သူတော်မဟုတ်လို့သူဟာလည်းပဲဥပဒေရုပ်ရှိပြီးတော့ဘယင်တက်ဖြစ်နေတဲ့ယာတုရှိတာတဲ့တယောက်လောလောဆယ်အင်အားနဲ့တိုက်ပြီးကိုဥဆောင်နေတဲ့ခေါင်းဆောင်တယောက်ဒီခေါင်းဆောင်တယောက်ကြုံရတဲ့ပြဿနာလောလောဆယ်ဂေါလိယက်ဒါပေမဲ့ဆောလူကအဲ့ဒီပြဿနာကိုကြုံရတဲ့အခါမှာသူ့အားတွေပြတ်သွားပါပြီ။သူ့ရဲ့ယာဒူးတွေအဲ့ဒီဂေါလိယကိုတွေ့တဲ့အခါကျတော့သူ့ယာဒူးနဲ့သူ့ရဲ့ယာနဲ့သူ့ရဲ့ခ
ှင်နဲ့သူ့ရဲ့ခွင့်အားကျမ်းစာမှာကျွန်တော်တစ်ချက်ဖတ်ချင်ပါတယ်ဓမ္မရာဇဝင်ပထမစာဆောင်ဓမ္မရာဇဝင်ပထမစာဆောင်အခန်းကြီး19ပါเนาะအခန်းကြီး19နော်အငယ်7ကနေကျွန်တော်နည်းနည်းဖတ်ချင်တယ်ယူဒဗီဘယ်လီမျိုးဧဖရာအယတ်သားဖြစ်သောဒါဝိအပယေရှေသည်နော်တားရှိရောက်ရှိရှောလူလက်ထက်၌ထိုသူသည်အသက်ကြီးသောသူဤအရာရှိဤယေရှေသားတို့၏အသက်ကြီးဆုံးသောသူ၃ယောက်ဟုသည်စစ်မှုကိုထမ်း၍ရှောလူနောက်သို့လိုက်ကြ၏သူတို့မိကတာဟုအေလီယာဘဒုတိယသားအဘိနဒတ်တတိယသားမာရှိရှိမာဒါဝိဒ်ဒီအငယ်ဆုံးသားဖြစ်သားကြီး၃ယောက်တို့ဒီရှောလုနောက်တို့လိုက်ကြတော့လေဒါဝိဒ်ဒီမလိုက်ဘယ်လင်မြို့မှာမိမိအပိုင်တို့တို့ကိုထင်ကျော်လုံးကပြန်သွား၏ဖိလစ်တိလူသည်အယက်40ပတ်လုံးနာနဲ့တစ်ခါညတစ်ခါချင်းကပ်၍ကိုကိုပြတ်၏ထိုအခါနော်ယေရှေသည်မိမိသားဒါဝိဒ်ကိုခေါ်၍တဲ့ကိုတို့ကိုဤပေါက်ပေါက်အေးဖာနေဤမော့ဆယ်လုံးတို့ကိုယူ၍အကိုရှိရတတ်သောသွားတော့အဖေခိုင်းလိုက်တယ်အခုရှောလူနိုင်ငံမှာကောင်းဆောင်တဲ့ဘရင်နဲ့အရာအားလုံးကိုဦးဆောင်နိုင်တဲ့အသက်တာနဲ့နေရာနဲ့သူကဂေါလျက်ဆိုတဲ့လူကမနဲ့တစ်ချိန်ညတစ်ချိန်နေ့တိုင်းနော်မနဲ့တစ်ချိန်ညတစ်ချိန်နေ့တိုင်းလာပြီးတော့ချင်းချောက်ချင်းချောက်တော့သူတို့ဘာဖြစ်တယ်လဲဆိုတော့ဟောအငယ်ဆက်တစ်ကိုကျွန်တော်ပြန်ဖတ်တယ်ဖိလိပ္ပိလူပြောသောထိုစကားကိုရှောလူနှင့်ဣသရေလလူအပေါင်းတို့သည်ကြားလျင်စိတ်ပြည့်၍အလုံးကြောက်ရွံ့ကြ၏။ဟုတ်ကဲ့ရှောလူအချိန်ဒီမှာအာမနာယာဒူးကိုမှမငင်းအင်အားရှိတာကိုမှမထောက်သူခုလောလောဆယ်ဂေါလျာကိုတိုင်မလာသေးဘူးမနဲ့တစ်ချိန်ညတစ်ချိန်လာချင်းချောက်တဲ့စကားဟေးမင်းတို့ရှေကငါနဲ့တိုက်ချင်တဲ့သူ၁၀ယောက်ချလာပါနော်စစ်တိုင်လို့နိုင်တဲ့သူကရှုံးတဲ့သူကိုမင်းလို့ရှုံးတဲ့သူကနိုင်တဲ့သူအောက်မှာကျုံခန့်မနဲ့တစ်ချိန်ညတစ်ချိန်သူဘလာနဲ့သူအရေးချင်းနဲ့သူရဲ့ခွန်အားနဲ့လာပြီးတော့မနဲ့တစ်ချိန်ညတစ်ချိန်လာချင်းချပါလေနော်ဒီမှာတော့ပြဿနာမရှိဘူးမြန်မာပြည်မှာမနဲ့တစ်ချိန်ညတစ်ချိန်အချိန်ချောက်ခံရတယ်အဲ့ဒါပါခါလဲဆိုတော့မနဲ့စားဖို့လည်းပူရတယ်။ညစားဖို့လည်းပူရတယ်။အဲ့လိုလူတွေအများကြီးပဲ။အများကြီးပဲ။နော်။ဆိုတော့ကြည့်အခုရှောလူရေဆိုင်နေရတဲ့ခေါလျက်အင်အားနဲ့ယာဒူးနဲ့အချင်းနေရှိပေမဲ့ကြားရတဲ့စကားပေါ်မှာစိတ်ပြက်ပြီးတော့ကြောက်ရွံ့ဒုတပိကြောက်။တကယ်ဆိုသူအင်အားရှိတာပဲ။အားလုံးရဲ့အထက်မှာခေါင်းလုံးပုံမြင့်နဲ့ခေါင်းဆောင်ဟုတ်အဲ့ဒီအချိန်မှာဘာမှမဟုတ်တဲ့ခုနဒါဝိဒ်တို့မိသားစုအကြောင်းတားရှိရောက်ရှိတယ်အငယ်ဆုံးကဒါဝိဒ်အချီ၃ယောက်ကစစ်တပ်မှာရှောလူနောက်မှာအမှုထမ်းတဲ့သူတွေဒါနဲ့ပဲအဲ့ဒီအမှုဖြစ်ပျက်တဲ့ရောက်နေတဲ့အချိန်မှာအဖေကဒါဝိဒ်ကိုတုံးချောင်းတဲ့နေရာကြီးခေါ်အကိုရိစီမှာစားကြတော့ပို့ဆိုတော့ဒါဝိဒ်ကငငယ်လေးမျက်နှာကြီးမျက်နှာပရဲ့မိနီလေးစမီနီချောင်းချောင်းလေးနဲ့ဆက်ကနေနေရရှိတဲ့ဒါဝိဒ်ကအိုင်နာရောက်သွားတယ်။တကယ်ဆိုဒါဝိဒ်ကလောလောဆယ်အချိန်မှာယာဒူးမရှိဘူး။လောလောဆယ်အချိန်မှာရှောလူလောက်လည်းခွန်အားမရှိဘူး။ရှောလူလိုလည်းယာဒူးမရှိဘူးအချိန်လည်းမရှိဘူး။ဒါပေမဲ့အဲ့ဒီဂေါလျက်ကိုသူတို့နှစ်ယောက်ကြည့်ပြီးတော့ဆုံးဖြတ်တဲ့ခံစားတဲ့အရာမတူဘူး။ရှောလူကအမှုတွေ့တယ်။တွေ့တဲ့အမှုပေါ်မှာသူစိတ်ပြက်တယ်။စိတ်ပြက်တဲ့အတွက်အာနေပါတယ်။အာရှိပေမဲ့အာနေသွားတယ်။တတ်နိုင်ပေမဲ့အာနေသွားတယ်။အယူချင်းရှိပေမဲ့အာနေသွားတယ်။ဒါဝိဒ်သူ့လိုပဲအတူတူအမှုတွေ့ရတယ်။ဒါပေမဲ့အဲ့ဒီအရာပေါ်မှာစိတ်ပြက်ခြင်းဆိုတော့ဖယားကိုသူကြည့်လိုက်တယ်။ဖယားကိုနေ့တိုင်းကြည့်နေတာသူကဖယားကိုနေ့တိုင်းစကားပြောနေတာ။အဲ့ဒီတော့သူ့မှာပါပြလို့ဆိုတော့တစ်ဖက်ကအမှုရေးကိုပြုစေတဲ့လူတလောကလုံးကိုတော့ကြောက်စေတဲ့အင်အားကြီးတွေသူ့မှာစိတ်မပြတ်တဲ့ပြင်အာပြည့်တာ။ဒါကြောင့်အာနေခြင်းအာပြည့်ခြင်းဆိုတာကယာဒူးအခြေအနေအင်အားနဲ့မဆိုင်ဘူး။ဖခင်နဲ့ပဲဆိုင်တယ်။အာမင်။က
ကျွန်တော်ရဲ့ပြဿနာကိုအောင်မြင်နိုင်ခြင်းဆိုတာကကျွန်တော်ရဲ့အခြေအနေနဲ့မဆိုင်မဲနဲ့ဖယားကိုမျှော်ကြည့်သလားအဲ့ဒီပြဿနာကိုပဲစဉ်းစားနေသလားအဲ့ဒီပုံမှာအကျိုးကျေးဇူးကကွာပါတယ်နော်အကြောင်းမလို့ကျွန်တော်ဗာပြောချင်တယ်ဒါဝိဟာသူ့ရဲ့နှလုံးသားထဲမှာအမြင်နဲ့ဖယားကိုစစ်ဆေးခွင့်ပြုကျွန်တော်သားလေးကျွန်တော်ကိုနောက်ဆက်နေတယ်ရန်သူတွေကိုမတရားလုပ်မိခဲ့ကျွန်တော်နဲ့တင့်တင့်တဲ့လူကိုကျွန်တော်ရန်သက်ပြုခဲ့အဲ့ဒီရန်သူတွေကျွန်တော်ကိုလိုက်ရင်ပြီးပါစေတော့စစ်ပါကျွန်တော်ဆက်တယ်အမြင်နဲ့စစ်စစ်ခံအမြင်နဲ့ဖယားနဲ့သူ့ရဲ့နှလုံးသားကိုစစ်ဆေးပြီးတော့ဖယားကိုမျောကြည့်တယ်ဒါအခုခြားတဲ့ကလေးတိုးချောင်းသားလေးတိုးတဲ့ကထလာတာဟောပြဿနာဆိုတဲ့ဂေါ်လေးကိုစားပြေးတာနဲ့ချက်ချင်းတော်ပြီးမှတော်တဲ့ပြန်တော့မယ်ငါလှုပ်စီးရပဲငါဆက်လှုပ်တော့မယ်မဟုတ်ဘူးဒီလူဘုသူကဘာဖြစ်လို့ဖျားနဲ့ဖျားရဲ့လူတွေကိုစော်ကားနေရတာဘယ်သူမှထွက်မတိုက်ဘူးလားဟောဒီကြောင့်ရလာတဲ့ပြဿနာပေါ်မှာဖြစ်နေတယ်သူရဲ့အခြေအနေကိုသာကြည့်မယ်ဆိုရင်သူပဲထွက်ရစရာရှိတယ်အဲ့တော့ဒါဝိနှလုံးသားကျွန်တော်ကြည့်မယ်နော်ဒါဆိုရင်လူတစ်ယောက်ရဲ့နှလုံးသားလူတယောက်ရဲ့နှလုံးဘာလို့လုပ်လဲလူခန္ဓာကိုယ်မှာရှိတဲ့နှလုံးဟာဘာလို့လုပ်လဲဘာလို့လုပ်လဲလူရဲ့နှလုံးဘာလို့လုပ်လဲကျွန်တော်ဒီတလုံးမှာမာကမှာအရေးပြက်လို့လားမသိကျွန်တော်တစ်ခါတလေဖြစ်တတ်တယ်ဘုရားခုံပါတယ်နေလို့မကောင်းညံ့သွားတယ်ဒါနဲ့အသက်ရှင်နေတဲ့ချက်ချင်းတို့ဖြစ်လာနှလုံးကဘာလုပ်လဲခန္ဓာကိုယ်ထဲမှာနှလုံးလို့ဘာလုပ်လဲနှလုံးခေါက်လားနှလုံးခေါက်လားခေါက်ပါလေနှလုံးခေါက်ပါလေနှလုံးကတုတ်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 အဲ့ဒီလိုခုံပြီးတော့အလုံးလုံးနေမှာသူ့နှလုံးထဲကနေပါထွက်လာမယ်ဆိုတော့လူခန္ဓာကိုတကိုယ်လုံးကိုရှင်သန်လှောက်ရှားစီတဲ့အသွေးထွက်လာအမနာဒီနှလုံးသားကဒီနှလုံးကအလုံးလုံးပါနော်ဒီနှလုံးအဲ့လိုနှလုံးလုံးမှာသူကသွေးအစ်ကိုထုတ်ပြီးတယ်သွေးဟောင်းကိုပြန်ပြီးတော့အစ်စ်ထဲပြုတ်ပြင်းပြီးတယ်ပြန်လုတ်ပြီးတော့သူ့အလုံးဆိုတော့ဒီနှလုံးရဲ့အလုံးကသူကနားလို့မရဘူးနော်အနားယူလို့မရဘူးသူနားရင်ပြီးသွားပြီလေလူခကအိတ်နေတာသူအိတ်လို့မရဘူးလူခကအနားယူတာသူ့မှာဟောလီဒေးမရှိဘူးလူတယောက်ရဲ့နှလုံးခုန်တဲ့အကျင့်ကြီးဘယ်လောက်ရှိလဲ10မိနစ်မှာဘယ်လောက်ရှိလဲဘယ်လောက်ရှိလဲ10မိနစ်ဆိုရင်ဘယ်လောက်ခုန်ပါလဲညမညဘယ်လောက်ရှိလဲ90 80လောက်ရှိလားကဲထားပါတော့60 90 80ရှိတယ်ပဲထားကဲ10မိနစ်ဆိုရင်အဲ့လောက်တနာရီဆိုရင်ကဲမတွေ့တဲ့တော့အရင်များပါပြီဆိုတော့တပတ်တရက်တမိနစ်တနာရီတလတနှစ်တနှစ်တနှစ်365ရက်ဒါသူများလေ့လာထားတာစူးစမ်းရှာဖွေထားတာတနှစ်ဆိုတော့365ရက်အချိန်ကုန်သွားရင်လူတယောက်ထဲမှာရှိတဲ့ဒီခန္ဓာကိုယ်မှာရှိတဲ့ဒီနှလုံးရဲ့ခုန်တဲ့အချိန်ပေါင်းဘယ်လောက်ရှိလဲဆိုတာ40ရှိတန်လေးစီအချိန်ပေါင်းတန်လေးစီအချိန်ပေါင်းတန်လေးစီပြန်ပြတော့အဲ့ဒါမခုံရင်အဲ့လိုမျိုးပုံမှန်မဟုတ်ရင်လေဒုက္ခရောက်တယ်နော်တိတ်နေလို့ဖြစ်လားမဖြစ်ဘူးတိတ်နေလို့ပေါ့ကြတိတ်ညံလို့ကောမဖြစ်ဘူးနေလို့မကောင်းတော့အရင်ညံတော့ကျွန်တော်ခံစားဘူးလေနေလို့မကောင်းဒါဆိုရင်ခုံတစ်ချက်မကောင်းတစ်ချက်ရောမကောင်းအဲ့လိုဒုက္ခရောက်တယ် तू ကပုံမှန်လေးခုံနေရတယ်ဒါသူ့ရဲ့အလုပ်သူ့ရဲ့အလုပ်ကပုံမှန်လေးလုပ်နေတဲ့အခါမှာဒီထဲကနေပြီးတော့သွေးလည်ပတ်မှုကိုသူထုတ်ပြီးတဲ့သွေးလည်ပတ်မှုဟာတစ်ကုန်လုံးเนาะပုံမှန်ဖြစ်မယ်ခန္ဓာကိုယ်အစိတ်ပိုင်းတိုင်းမှာသူ့ရဲ့လှုပ်ဆောင်မှုကြောင့်သွေးတွေရောက်သွားဖို့ရှိတယ်သွေးရောက်တဲ့နေရာမှာအသက်ရှင်တယ်သွေးရောက်တဲ့နေရာမှာရှင်သန်မှုရှိတယ်ဒါဆိုရင်နှလုံးအလုပ်ကအရေးကြီးတာအရေးကြီးတယ်ဒီနှလုံးခုန်တဲ့အလုပ်ကအရေးကြီးတယ်ဒီနှလုံးသားရက်လို့မရဘူးခုံတစ်ချက်မခုံတစ်ချက်မရဘူးနေလို့မရဘူးအရမ်းညံလို့မရဘူးပုံမှန်လောက်နေရတယ်เนาะယေရှုတော်ပဲအဲ့ဒီနှလုံးခုံဖို့အတွက်ကျွန်တ
ကျွန်တော်ကစဉ်းစားလို့လည်းခုံတာမဟုတ်ကျွန်တော်အတိတ်တရားကြောင့်လည်းခုံနေတာမဟုတ်ယေရှုတော်ကြောင့်ဖခင်ကကျွန်တော်ကိုအသက်ထဲထားခဲ့တာကျွန်တော်အဲ့ဒီလိုနှလုံးကိုခုံစီတဲ့အရှင်မြတ်ကဧကတာအသက်တာအသက်ကဘာလဲအသက်ကအသွေးမှတည်တယ်ဆိုတော့အသွေးရောဟုတ်လားအသက်ကအသွေးမှတည်တယ်ဒါဆိုရင်ကျွန်တော်ဒီအတွေးပြားထွက်လာဒီအတွေးနှလုံးကထွက်လာဒါဆိုရင်ဒီနှလုံးကအတွေးထွက်လာဘယ်ကစနှလုံးပဲချိန်မှာစခေါနှလုံးပဲချိန်မှာစခေါဘယ်ချိန်မှာစခေါအမိပိုက်ထဲမှာကိုယ်အောင်ဆောင်ကလေးက3လလောက်မှာဆိုစခေါဟုတ်လားဒါဆိုရင်အဲ့ဒီ3လလောက်မှာရှိတဲ့ကလေးရဲ့နှလုံးကိုခုံစီတဲ့အမေရဲ့ပိုက်ထဲမှာဒါဆိုအဲ့ဒီအမေရဲ့နှလုံးကောက်ပဲကျွန်တော်စခုံတယ်။ဟာသူ့ရဲ့အမေပိုက်ထဲမှာ3လောက်ရှိတဲ့ကစခုံ။ဒါဆိုအဲ့ဒီသူ့အမေရဲ့သူ့အမေကောက်သူ့ရဲ့နှလုံးကပဲချိန်စခုံ။ဟောတွိုင်းတွိုင်းတွိုင်းနဲ့ဘယ်သူရောက်သွားလဲဆိုတော့အာတက်ကိုရောက်သွားတယ်။ဟုတ်တယ်မလား။အာတက်။ဘာလို့ပေါ့ဆုံးလို့။ဒါဆိုအာတန်ရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့နှလုံးဆိုတဲ့လူရဲ့ခန္ဓာကိုယ်ကိုအသွေးဖြတ်ပြီးအသွေးဖြတ်ပြီးတဲ့အဲ့ဒီနှလုံးကဘယ်ချိန်စခုံနှလုံးကဖျားကိုယ်တိုင်းလက်နဲ့ဒီခန္ဓာကိုယ်ပြုတ်လောက်လိုက်တယ်ဘယ်ချိန်စခုံဖျားကအသက်ကိုမုတ်ထည့်ကျွန်တော်မုတ်ထည့်ပြီးလိုက်တဲ့အခါကျမှအဲ့ဒီနှလုံးကစအလုပ်လုပ်သွားတာစအလုပ်လုပ်သွားတာအဲ့ဒီနှလုံးစအလုပ်လုပ်တဲ့အခါမှာအဲ့ဒီနှလုံးကနေသွေးထွက်လာသွေးရောက်သွားတဲ့နေရာတိုင်းမှာအသက်ရှင်သွားတယ်ဒါဆိုရင်သွေးကအသက်လားအသက်ကသွေးလိုက်ဟုတ်လားအရှင်မြတ်ကတော့ဖျားစီကလာတဲ့ဝိညာဉ်ဖြစ်တယ်အဲ့ဒီအသက်ရှင်စီသောဝိညာဉ်ဖြစ်တယ်အဲ့ဒီအသက်ရှင်စီသောဝိညာဉ်ကကျွန်တော်ရဲ့တည်နေတဲ့ခန္ဓာကိုယ်ပါဖြစ်တယ်ရှင်စီလှုပ်ရှားစီနော်ဒါဆိုရင်လူဟာကျမ်းစာမှာပြောတယ်အသက်120လို့ကဘာကျမ်းမာတွေကတတ်မှတ်လိုက်တယ်ဒါဆိုရင်အဲ့ဒီအသက်ကပဲအသက်လေမတူတက်လေဘာတက်လဲနော်အဲ့ဒီအသက်120ဆိုတာကဒီခန္ဓာရဲ့အသက်ဖြစ်တယ်ဒီထဲထဲမှာရှိတဲ့ဖျားထက်လိုက်တဲ့အသက်ဆိုတာကသာဝရဖြစ်တယ်သာဝရဖြစ်တယ်နော်လူဟာဖះကိုစန့်ကျင်ပြီးတော့အပြစ်ပြုလိုက်ပြီးတဲ့အခါမှာတော့ဒီခန္ဓာရဲ့တက်တန်းက120ဖြစ်သွားတာဒါပေမဲ့ဒီခန္ဓာတက်20ကုန်လို့တက်တန်းကုန်လို့ဒီထဲကလူဆိုတဲ့ဝိညာဉ်ထွက်သွားရင်တော့အဲ့ဒီလူဆိုတဲ့ဝိညာဉ်ကသာဝရဖြစ်တယ်သာဝရကောင်းကင်နဲ့သာဝရနေရဲ့ဟုတ်ပြီအဲ့ဒီတော့အခုကျွန်တော်နှလုံးချောင်းကိုပြောတယ်အဲ့ဒီနှလုံးကစခုံတယ်ဘယ်ချိန်မှစခုံလဲမိဘကျဲမှာအဲ့ဒီမိဘဘေးချင်းကိုလည်းအမိဘကျဲမှာနောက်ဆုံးအာဒံရဲ့ခန္ဓာကိုယ်မှာရှိတဲ့နှလုံးဟာခန္ဓာကိုယ်ကိုအသက်ရှင်လှူစားဖို့အတွက်သူခုံရတယ်အဲ့ဒီခုံတဲ့နှလုံးကဘယ်အချိန်မှာလဲဆိုတော့ဖယားကထည့်ပေးလိုက်တယ်အသက်ရှိတဲ့အချိန်အသက်ဝင်သွားတဲ့အချိန်ကဲခေါင်းကြီးဒါဆိုရင်အဲ့ဒီအသက်ဝင်သွားတဲ့အချိန်မှာဖယားစီကလာတဲ့အသက်ဖြစ်တယ်ဖယားကဖန်ဆင်းလိုက်တဲ့အသက်ဖြစ်တယ်ဖျားနဲ့တူသောအသက်ဖြစ်တယ်။ဖျားကဲ့သို့သောအသက်ဖြစ်တယ်။အပြစ်မပါဘူး။မကောင်းတာမပါဘူး။မတန့်ရှင်းတာမပါဘူး။ညှဉ်းညူတာမပါဘူး။ဒါကြောင့်မလို့ဖျားကိုယ်တိုင်ကြည့်ပြီးတော့အလုံးကောင်းတယ်လို့အဲ့ဒီလူကိုပြောတယ်။ဘာကြောင့်လဲ?သူထက်ပြလိုက်တဲ့အသက်သူ့ရဲ့နဲ့တူတဲ့အသက်ကဒီထဲမှာဝင်ရောက်လှုပ်ရှားနေထိုင်တဲ့အတွက်ဒီခန္ဓာကိုယ်နဲ့တွဲထားတဲ့အသက်ရှိနေတဲ့လှုပ်ရှားနေတဲ့ဒီလူကိုကြည့်ပြီးတော့အလုံးကောင်းတယ်လို့ဖခင်ကပြောလိုက်တယ်နော်အဲ့တော့အလုံးကောင်းတယ်ဖခင်ထည့်ပေးလိုက်တဲ့အသက်ကြောင့်ဒီအသက်ရဲ့လှုပ်ဆောင်မှုကြောင့်ဒီကထွက်လာတဲ့ရှင်စီတဲ့အရာအလုံးမှာလည်းဘာလို့ဆိုတော့အလုံးကောင်းတဲ့အမှုပဲပါတယ်ဒါကြောင့်ဖန်ဆင်းစမှာဖခင်ဖန်ဆင်းလိုက်တဲ့အသက်ဝင်သွားတဲ့အချိန်ဒီနှလုံးကအသွေးထွက်သွားတဲ့ခန္ဓာကိုယ်အင်းကအစိတ်ပိုင်းတိုင်းမှာအဲ့ဒီအသွေးတွေရောက်သွားတာမဟုတ်အဲ့ဒီအသက်ရဲ့ကောင်းသောဖခင်ထံကလာသောကောင်းသောအသက်ရဲ့တဘာဝအကုန်ပါလာတယ်ကောင်းသောအကြည့်အမြင်ဒ
ဒီမျက်လုံးပေါ်မှာအသွေးရောက်သွားတယ်ဒီခြေထောက်ပေါ်မှာလည်းအသွေးရောက်တယ်ဒီလက်မှာလည်းအသွေးရောက်တယ်ခန္ဓာကိုယ်အစိတ်ပိုင်းအာလုံးထဲမှာလည်းအသွေးရောက်အဲ့ဒီအသွေးကိုဖြစ်စေတဲ့ဖျားစီကလာတဲ့အသက်ကကောင်းသောအသက်ဖျားနဲ့တူသောအသက်ဖျားဖန်ဆင်းပြတဲ့ကောင်ကောင်းသောတဘာဝအသက်လူအသက်အဲ့ဒီခါမှာအပြစ်မရှိတဲ့အတွက်လူရဲ့ဒီကိုယ်လုံးကကြည်လာတဲ့ကောင်းသောအကြည့်ဖြစ်တယ်။ကြားလာတဲ့ကောင်းသောအကြာပဲ။ခံယူလာတဲ့ကောင်းသောခံယူခြင်းပဲ။နော်။ဒါပေမဲ့ခဏနေကြတော့စာတန်ရောက်လာ။စာတန်ကဖခင်မင်းတို့ပါပြောတယ်။အေးဦးရင်ထဲမှာရှိတဲ့ကောင်းကောင်းတိကျပြန်ဒီတော့စာနဲ့စာရင်သိနေဖခင်ပြောတယ်စာတန်မလာခင်ချင်းသည်စာရဲ့စကားကိုနှလုံးသားထဲမှာခံယူမသွင်းခင်ချင်းသည်သူတို့ရဲ့အမြင်မှာဘာမှပြဿနာမရှိဘူး။ကောင်းကောင်းတိကျရဖခင်သူတို့ပြဿနာမရှိဘူးစားရမယ်ဆိုတဲ့အတိနဲ့ဆုံးဖြတ်ချက်သူတို့မှမရှိဘူးကျွန်တော်ဘာဖြစ်လို့လဲဆိုတော့သူတို့မှဖျားခံရလာတော့ကောင်းတော့အသက်ရသူတို့ရဲ့ခန္ဓာကိုတစ်ခုလုံးမှတွေးရောက်တဲ့နေရာတိုင်းမှာရောက်သွားပြီဒီနေ့အဖြစ်ဖျားရဲ့အထံကလာတဲ့ကောင်းတော့အရာအလုံးဒီသူတို့အထက်မှာပြည်နေတဲ့အတွက်လောလောဆယ် तू ဆောက်တဲ့နေရာလည်းကောင်းတယ်လောလောဆယ် तू စဉ်းစားတဲ့အရာလည်းကောင်းတယ်လောလောဆယ် तू ကြည့်တဲ့အရာလည်းကောင်းတယ်အေးဒါပေမဲ့ဖခင်ကတတိပြီးတယ်ဖခင်ဆိုတာနှလုံးနဲ့ကြောက်ကပ်ကိုစစ်စည်းတယ်နှလုံးထဲမှာဗာထည့်တယ်လေเนาะနှလုံးထဲကမှဝင်လာတဲ့အရာကနှလုံးထဲကနေပြန်ထွက်လာအသက်ဝင်လာတယ်အသက်ရဲ့ကောင်းသောလက္ခဏာတွေထွက်လာဒါကြောင့်အသက်ပင်ကိုအသက်ပင်လို့မြင်တယ်ကောင်းမကောင်းပင်ကိုမစားရဘူးဆိုတဲ့အမြင်တိုင်းပဲမြင်တယ်ဒါပဲသူတို့မှဒီအတွက်အစင်လာခြင်းစားဖွဲ့ကောင်းခြင်းသူတို့မမြင်ဘူးသူတို့မှဖယားကမစားနဲ့စားရင်တိမ်မယ်ဆိုတဲ့အတိနဲ့အမြင်ပဲရှိတယ်ဖယားပြောတဲ့အတိနဲ့အမြင်ပဲရှိတယ်အဲ့ဒါမိမဲ့စာတန်ရဲ့စကားလျှောက်လာလျှောက်လာတော့ကြည့်တော့ပထမကဖယားရဲ့စီကလာတဲ့ကောင်းသောအရာကိုထည့်ထားတဲ့ပြဿနာရှိတယ်ဒါပေမဲ့လူမာလေးခုနပြောတယ်လူလတ်ဆိုရင်ကြည့်တယ်မရှိဖယားကလည်းအတ္တမမလုပ်ဘူးဒါနဲ့စာတန်ကစားပါမတည်ပါဘူးမင်းတို့ဖျားနဲ့တူပါဆိုလဲ့လိုက်တာစကားစကားနဲ့အတွေးကိုလဲ့လိုက်တာဖျားရဲ့အသက်နဲ့ဖျားစီကလာတဲ့အသက်ကိုလက်ခံထားတဲ့ချိန်မှာဘာမှပြဿနာမရှိဘူးစာတန်ကဖျားကိုစန့်ကျင်တဲ့စာတန်ကလာထက်လိုက်တဲ့အတွေးကိုလက်နဲ့ခံလိုက်ရောဟောချက်ချင်းတိရတယ်ပြောင်းသွားတယ်ကြည့်တယ်ပြောင်းသွားတယ်ခံစားချက်လည်းပြောင်းသွားတယ်ကျွန်တော်ငကူကဖျားစီကအတက်ကြောင့်ခုံနဲ့နှလုံးနဲ့ထွက်လာတဲ့အသွေးကအကုန်ကောင်းပဲဒါပေမဲ့စာတန်ရဲ့စီကဝင်လာတဲ့စကားကိုလက်နဲ့ခံလိုက်ရောဟောသူ့ရဲ့အကြည့်မကောင်းဘူးသူ့ရဲ့ခံစားချက်လည်းမကောင်းဘူးအဲ့ဒီကနေတစ်ဆင့်သူ့အပြစ်မှုနဲ့ဖျားကိုဆန့်ကျင်သွားဖယားသခင်ဒီနှလုံးနဲ့ကြောက်ရွံ့ကိုစစ်စီတော့ဖျားဖြစ်တယ်။တင်းနှလုံးသားထဲမှာမထည့်တယ်လေ။အမှုရောက်စိတ်ပြက်ခြင်းဆိုတဲ့ညှိတွားခြင်းကိုလည်းထည့်တလား။ဒါမှမဟုတ်ရှိလာတဲ့အမှုပေါ်မှာဒါဝိကဲ့သို့ဖယားကိုမျှော်ကြည့်ပြီးတော့နှလုံးသားထဲမှာဂတိတော်ကိုထည့်တလား။ထွက်လာတဲ့အကျိုးကျေးဇူးကကွာသွားတယ်။ရောက်တဲ့အမှုတိုင်းလူတိုင်းလူတိုင်းအခြေအနေတိုင်းမှာအမှုတိုင်းရှိတယ်။စိတ်ပြက်ခြင်းကိုခွင့်ပေးရင်တော့အားနည်းဖို့အကြောင်းရှိတယ်။ဖယားကိုမျောကြည့်ရတော့ဂတိတော်ကိုနှလုံးသားထဲမှာထည့်ရတော့အာပြည့်ခြင်းဆိုရဲကြောက်မဲ့ဖွယ်လက္ခဏာရဲ့သဘောထက်လာလို့ရှိတယ်။ဒါကြောင့်နှလုံးကခန္ဓာကိုအစိတ်ပိုင်းတိုင်းကိုသွေးပို့တယ်ပို့တဲ့သွေးကြောင့်ရှင်သန်တယ်။ဟုတ်ပြီဒီနှလုံးသားထဲမှာဖယားထံကလာတဲ့အသက်စကားကိုထည့်သလားစာတန်ရဲ့စကားကိုထည့်သလားဟောစာတန်ရဲ့စကားကိုလည်းထည့်လိုက်ရောသူ့နှလုံးသားထဲကထွက်လာတဲ့အသွေးတွေဟာညစ်ညူသွားတယ်ညည်ယူသွားတော့ကြည့်တဲ့ကြည့်ကလည်းဖယားကိုဆန့်ကျင်တယ်ဖယားမကြည့်စေချင်တဲ့အကြည့်ကိုကြည့်သွားတယ်ဖယားမလန်းစေချင်တဲ့ခြေလမ်းတွေလမ်းသွားတယ်ဖယားမပြုတ်စေချင်တဲ့အမှုတွေကိုလှောက်ရှားသွားတယ်အရှင်တော်ကအဲ့ငါရောက်ရင်ကြည့်မယ်မမြင်ဘူးပြဿနာမရှိဘူးတွားရင်လည်းအဲ့ဒါကိုတွားပြီးတော့
ဆက်ကျင်တဲ့အပြုအမူနဲ့ပြုစရာမရှိဘူး။ဒါပေမဲ့အခုတကြောင်တင်းနဲ့ကျွန်တော်ရဲ့နှလုံးသားထဲမှာပါထည့်တယ်။တင်းလို့ရှိတယ်။တကယ်ဖြစ်ပျက်ရှိပါလေ။ကျွန်တော်အကူရဲ့ရောက်ဖတ်နော်။ကျွန်တော်အကူရဲ့ရောက်ဖတ်။ကျွန်တော်နဲ့ဒါလည်းတော်တော်ခင်နဲ့အတူတူတည်းညီခဲ့ဘူးလေ။နော်။1996မှာကျွန်တော်ပြောင်းလဲတယ်။သူမပြောင်းလဲသေးဘူး။အဲ့တော့သူကအရင်ခေတ်ကဆိုတော့မြန်မာပြည်မှာစက်မှုတိုက်ပတ်မန္တလေးမှာသူကြောင်ပြီးတယ်ပြီးတော့သူတို့ကအင်ဂျင်နီယာလေးတွေပေါ့သူတို့ကအဲ့မှာပညာတော်တက်ပါလေအဲ့ဒီအချိန်တွေကတင်းတဲ့ပညာတွေကအကောင်းဆုံးအဆင့်ရှိတော့လှူစားလို့ရတယ်သူကအိမ်တော်မကြသေးဘူးလူပြုံချင်းဖြစ်နေတယ်ဒါနဲ့သူကအဲ့ကြောင်လဲပြီးတော့အလုတ်ဆောင်ပြီးတော့အလုတ်ရှာရှာနေတဲ့တနေ့တော့မြန်မာရုပ်ရှင်တန်ကြားဌာနမှာသူကစာမွက်ဖြေလို့အောင်သွားတယ်တင်နန်းတက်ပြီးတော့သူကအလုတ်တောင်ကြဘဲဘုတ်တောင်ကြလာလဲဆိုတော့ကျွန်တော်နေတဲ့မြစ်ချနာမြို့နော်မြစ်ချနာမြို့လေသူရောက်လာတယ်ရောက်လာတော့ကျွန်တော်ကငကူကလေးကကျွန်တော်ကိုရောက်ပါဆိုတော့ခင်ပြီးသားဆိုတော့သူရောက်လာတော့ကျွန်တော်အရန်ပြောတယ်သူကတိတ်ရိုးတယ်စကားပြောရင်တော့သူကိုဒီပဲဖယောင်းလည်းချစ်တယ်တနည်းအားဖြင့်သူ့ဇာတိအားဖြင့်ချစ်တာဖယောင်းသူ့ကိုချစ်တဲ့ကယ်တင်ရှင်မြတ်တော်သူနားလေလို့ဖယောင်းချစ်တာမဟုတ်ဘူးငင်းငင်းကလေးကဖះအတိုင်းဝိုင်းမှာဖះเจ้าတိုင်းဝိုင်းမှာကြီးတာလည်းပဲသူဖះကိုကောင်းကောင်းစိတ်ခံတတ်တယ်သူ့ရဲ့သဘောနဲ့ပေါ့ဒါနဲ့သူကမန္တလေးမြို့မှာနေတယ်ဘီရင်လေးချင်းတက်တော့မှာပါဝင်တယ်လူငယ်ကောင်းဆောင်လုပ်တယ်အဲ့ဒီအလုပ်ရပြီးတော့မြစ်ချနာပြောင်းလာတော့ကျွန်တော်အဲ့ချိန်မှာမြစ်ချနာဘီရင်လေးချင်းတက်တော့မှာရှိတယ်လူငယ်တွေနဲ့ပါဝင်နေတယ်ကျွန်တော်တို့ကဘာမှမသိဘူးဘာမှမတော်မနေရကြောတသက်ခံတယ်လူစရခဲမှာပဲအဲ့တော့သူရောက်လာတော့ကျွန်တော်တို့ပြောတယ်သူဟာကျွန်တော်တို့ကောင်းဆောင်ဖြစ်လာတယ်အဲ့တော့သူကသူ့ရဲ့ကောင်းတဲ့ငကိုပင်ကိုကောင်းတဲ့စိတ်ထားတိုင်းကျွန်တော်တို့ကိုဥစားတယ်ဆိုတော့အားတဲ့အချိန်တိုင်းမှာအဲ့ရောက်စားတော့အဲ့တုန်းကမြစ်ချနာမှာမြုပ်မြတာကစတိခါစစလွင့်ခါစဆိုတော့ဝင်းထဲမှာအိမ်၃လေးလုံးရှိတယ်ဟိုနန်းနေနေတဲ့အိမ်သူကအကြီးဆုံးဆိုတော့အိမ်ကလေးတသက်ရှိတယ်ဆိုတော့အားတဲ့ခါတိုင်းကျွန်တော်သူ့စီမှာတွားလဲပြီးတော့အဲ့တုန်းကကျွန်တော်ကခရစ်တော်မသိသေးတဲ့အတွက်ကျွန်တော်တို့ဒုစရမျိုးစုံကျွန်တော်ပြုတယ်ဘာလို့လုပ်လဲဖယ်သွားရိုက်တယ်ပါတော့လို့လေအရက်တော့လေလူငယ်တွေပြောတယ်เนาะသူကလည်းပဲလူငယ်ဖြစ်တဲ့အတွက်လူလွတ်ဖြစ်တဲ့အတွက်သူရမ်းပြောတယ်သူကလူအေးမြစ်ချနာရောက်တာနည်းနည်းဘာမှသူကစိတ်လေးတော့မတော်ဘူးကွန်ဆာတယ်မစားဘူးဒူးစရိုက်သူမပြုတ်ဘူးသူများသူ့အိမ်မှာလာပြီးတော့ပြုတ်လာတော့မှသူကသဘောကောင်းအောင်လို့အိမ်ကိုပိတ်ထားတယ်เนาะမတရားသောသူတွေနဲ့သိုးသောအချင်းရှိသောသူတွေနဲ့ပေါင်းရင်နေတယ်တင့်အချင်းညွန့်ညွန့်နေဆိုတာကြံစည်တာရှိတယ်သူကတော့မပေါင်းမယ်သူများကသူ့ကိုခင်လို့လာပေါင်းတယ်သူလည်းအခွင့်ပေးတော့ဘာဖြစ်သွားလဲဆိုသူကောင်းတဲ့အခြေတွေတပြည့်စစလာလာယူယူလာလူအေးလူတို့နော်စကားတော့မှတုံတုံလေးပြောတတ်တဲ့လူကနောက်ဆုံးဘာဖြစ်လာလဲဆိုတော့နှစ်နှစ်လာတော့ကြာပြောမခံပါဘူးအရက်တော့ဆိုတော့ခရင်လူမျိုးအရက်တော့ဆိုတော့သူများလည်းမတူဘူးနော်ကြွက်တွေးမယ်ဘလောက်တောက်တောက်မမှုတော့ဘလောက်တောက်တောက်ဝယ်တယ်ဆိုတော့အရက်ကိုအဲ့လောက်ထိသူကြိုက်သွားတယ်ဆိုတော့ကျွန်တော်လည်းပဲသူနဲ့အတူတူပေါင်းနေကြိုက်တယ်ညနေတိုင်းချလုံးခတ်တယ်နေ့လယ်တိုင်းဖယ်ကစားတယ်အချိန်ရှိတိုင်းကျွန်တော်တို့အယက်တော့ဆိုတော့သူကအယက်တော့တတ်တတ်တတ်ပို့ဆိုးတယ်ဆေးလေးပါကောင်းကောင်းတောက်တတ်တယ်သူအရန်ကြိုက်သွားတယ်ဆိုတော့သူ့အလုပ်ကရုပ်မြင့်တန်ကြားဌာနမှာရုပ်မြင့်တန်ကြားလွှင့်ပြီးတာလွှင့်ပြီးတော့အဲ့တုန်းကတစ်စစ်ပြန်လွှင့်တာလွှင့်တဲ့ခါကျတော့သူတို့ကလေစက်တွေကိုအမြဲတမ်းအစင်နဲ့လှုပ်ထားတယ်အမြဲတမ်းအစင်တွေလွှင့်နေအောင်မပြတ်နဲ့မပြတ်ရအောင်အဲ့ကောင်ကြီးရံထွက်လာတယ်အဲ့ဆက်ခံ။အဲ့တော့သူအမေရှိတယ်အမေကိုကြီးလာနေတယ်။သူကလူမျိုးကြီးဖြစ်တဲ့အမေကတခါတည်းလာနေတယ်။သူတူမှလည်းလာနေတယ်။လာနေတော့အခန့်မခံမရှိတယ်။နော်။သူတကယ်ချင်းကြောင်းဆရာကြောက်ပါလေလာပြီးတော့ပျော်လို့ဆိုလာကန့်နေတယ်။အဲ့ဒါနဲ့သူ့မှာညံ့ညာအိတ်ဆရာမရှိဘူး။အိမ်ကချင်းချင်းလေးနော်အခန့်မခံတဲ့အဲ့ကန့်ကရှိမယ်။အခန့်တတိလေးဆိုတော့သူကညစဉ်ညတိုင်းအရက်တော့တယ်အရက်တော့ပြီးတော့သူများတော့သူကပြဿနာမရှာဘူးသူကအေးအေးဆေးဆေးနဲ့အရက်တော့ပြီးတော့ပြန်လာတိုင်းသူ့မှာအိတ်ဆရာနေရာမရှိဘူးမရှိတော့သူဘာလုပ်လဲအချင်းတော်တော်များများမှာသူ့ရဲ့စက္ကန့်နဲ့သူသွားအိတ်ရတယ်သူ့ရဲ့စက္ကန့်မှာတမန်တော်လေးခင်ထားတယ်အဲ့မှာဖျောင်းပစုံခင်ထားတယ်အဲ့ဒီပေါ်မှာဖျာချန်လေးခင်ပြီးတော့ညညစင်ပေါင်းမြောက်များစွာညပေါင်းမြောက်များစွာအဲ့ဒီမှာသူကဖြတ်တန်းပြီးတော့အိတ်ခရတယ်အဲ့တော့အရက်တော့တဲ့ဆေးလေးတောက်ပြီးတော့ပြန်လာတယ်အဲကောင်ခန္ဓာမှာအဲကောင်ဖွင့်ပြီးတော့အောက်မှာရှိတဲ့တမန်တလင်းပေါ်မှာဖြာလေးကခင်းပြီးတော့လောက်အောင်များစွာအိတ်လာတဲ့ခါမှာသူမှပြဿနာမျိုးရှိတာပါလဲဆိုတော့အဲ့ခါမှာကျွန်တော်မရှိတော့ဘူးမိရှင်းမှာကျွန်တော်မရှိတော့
နှစ်ပေါင်းကြာတော့ကကျွန်တော်လည်းခရစ်တော်ရတာကြောင်းတော့ကျွန်တော်အိမ်ကြီးစားထက်တယ်အဲ့တော့ तू မဖြစ်လေဆိုတော့ဒီဘက်ခြေတော့ तू မလျှောက် तू ကြောင်းပိတ်သွားတယ်ဆေးလေးနဲ့ရက်ကြောင်းနော်ဆေးလေးနဲ့ရက်တောက်တာများပြီးတော့အဲကောင်ခံတဲ့မှာဒီလောက်အေးတဲ့ထဲမှာအောက်ကလည်းအေးတဲ့ထဲမှာ तू အိတ်တဲ့ခါမှာဒီဘက် तू ကြောင်းပိတ်တော့ तू မလျှောက်တော့ခြေတော့တိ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 ဖြစ်သွားတယ်အဲ့နဲ့ခြေခလေထိတ်တော့မှာပုတ်တာကျူကြတာအဲ့တော့ဒီဖြစ်ပါတယ်အဲ့နဲ့ကျွန်တော်မကြီးကရန်ကုန်နေမဖြစ်တော့ဘူးသူ့မအောင်ဒီတိုင်းထားလို့ဖြစ်မှုဆိုတော့ခေါ်တော့ခေါ်ပြီးတော့ရန်ကုန်မှာစိတ်ကူးဖို့ခေါ်လာတယ်ခေါ်လာတော့ရန်ကုန်လည်းရောက်အောင်ဆောင်ကသွေးကြောပြန်ထုံပြီးတော့ဘောနော်ဒီမှာပိုက်ခွဲတယ်ခွဲပြီးတော့သွေးကြောပြန်ထုံပြီးတော့သွေးကပြန်သွားတယ်သွေးခုနပြောတဲ့သွေးမရောက်တဲ့နေရာအသက်မရှိဘူးနော်သွေးရောက်တဲ့နေရာအသက်ရှိအခုသွေးပြန်ရောက်တဲ့အခါကျတော့ပြန်ထုံပြီးလိုက်တဲ့အခါသွေးကပုံမှန်ပြန်သွားတယ်ဒါပေမဲ့ပုံမှန်လို့မဟုတ်တော့တအားအားနဲ့သွားတယ်လမ်းကိုပုံမှန်ရှာလို့မရဘူးဒီကနေကိုလမ်းထိတ်လောက်ရှာရင်သူကနားရတယ်အယံနာတယ်ဆိုတော့ तू तू အထက်ထဲမှာ तू ထည့်လိုက်တဲ့အရာတွေကအရက်ထည့်လိုက်တဲ့အရာတွေကဆေးလေးနော်ဒါဆေးလေးကြောင့်ရဲ့ကြောင့်ကျွန်တော်ဟောနေတာဘယ်ကဖြစ်ဖြစ်ခဲ့တော့ကျွန်တော်ပြောနေတာနော်အဲ့တော့ तू လေအဲ့ဒီခါကြမှာနောင်တရတကယ်ပြောင်းလဲသွားတာတကယ်ပြောင်းလဲသွားတာခရစ်တော်တကယ်ရသွားတာအင်းမင်းကြီးဒီတိခါကိုကြားဖို့ကြားဖြစ်တော့တကယ်ပြောင်းလဲသွားတာအဲ့ဒီအချိန်မှာကျွန်တော်မလေးရှားမှာကျန်တဲ့ကြောင်6လတက်ပြီးတော့ကျွန်တော်ပြန်လာတယ်ပြန်လာတဲ့အချိန်မှာသူတော်တော်လေးကောင်းနေတော်တော်လေးကောင်းနေတော့အဲ့ဒီမှာသူဘာလို့ဆိုတော့ကျန်တာကြောင်တက်ပြီးတော့ဘယ်မှာအမှုတော်ဆောင်လဲသူစောင့်နေတဲ့ကာလဖြစ်တယ်ကျွန်တော်လည်းပြန်ရောက်ရောသူလည်းပဲအဲ့ဒီမှာစောင့်နေတဲ့အချိန်မှာမကြဘူးနောက်တော့တလားလားဆိုရင်သူကမိမျိုးမာကေရင်ချင်းတက်တော့မှာလူငယ်ဆရာတယောက်လုပ်တယ်ဆိုတော့သူခေါ်တော့အရင်ကတည်းကသူကလည်းအဲ့ဒီလိုမှာဥဆောင်တက်တဲ့တဘာဝရှိတယ်အလိထားရှိတယ်ဆိုတော့သူ့ကိုတိလို့ခေါ်လိုက်တော့သူလည်းအားရပါဟာဖရားခေါ်တာဆိုသွားတယ်အဲ့ဒီအချိန်မှလေသူတော်တော်လေးကိုကောင်းသွားပြီတော်တော်လေးကိုလက်လျှောက်နိုင်ပြီအမှုတော်ထဲမှာလည်းအားတက်တော့သူပြန်ပါဝင်နိုင်ပြီနော်ဘာလို့သွေးကြောထုံပြလိုက်အဲ့ဒါသူကဆရာဝန်တော်မှတော့တက်ထပ်ပြစရာမလိုတော့အဲ့လိုတိတော်ကောင်းသွားတယ်ဒါပေမဲ့မချမချပြဖို့တော့ရှိတယ်အဲ့ဒီမဲ့သူမိမျိုးသွားလိုက်တဲ့ငကိုကစိတ်ထားကောင်းတဲ့သူဖျားကိုလည်းရပို့ပြီးတော့သူစကတ်အနေနဲ့တက်တာရှိတာစူးစားပြီးတော့လုပ်တယ်မပြောင်းလဲသေးတဲ့အဲ့ဒီမှာရှိတဲ့လူငယ်လေးတွေပြောင်းလဲဖို့ပြသူစူးစားပြီးတော့အစီခံပြီးတော့လုပ်တယ်နေမှာညမှာကိုယ်တိုင်ကာမောင်းပြီးတော့အေးတဲ့ယာတိဥတုနော်မိမျိုးမှာသူစူးစားပန်းစားပြီးတော့လုပ်တယ်နနစ်နနစ်လက်ပြီးတော့သူတစ်နေ့ပိုင်တာအကြီးအကျယ်ပိုင်တာဘာဖြစ်လို့လဲမသိပိုင်တာစီတော့တယ်မတက်တာဘူးဆေးုံသွားတယ်ဆေးုံကဘာမှစုံနေတဲ့ကြိယာမရှိတဲ့အတွက်ဆေးုံကဘာပဲပြေဆိုဝန်းနှုတ်စီဝန်းနှုတ်စီပြီးတော့တောက်တာပေါ့တောက်တော့ဝန်းခဏသွားတယ်သွားတော့ခဏတက်တာမဟုတ်ပြန်လာတာပဲမရဘူးဒါနဲ့ပဲဘာလဲဘာလို့ဒီလိုဖြစ်တာလဲဘယ်သူမှစွတ်တောင်းပြီးအဖြစ်နေတာနော်ဒါနဲ့တနည်းသူ့အမိနဲ့သူနဲ့အဲ့မိမျိုးဆေးမှဒီလိုရက်ပြီးတော့စကားပြောနေတဲ့ဝလန်ဒါမှာရုပ်ချက်ဆိုတော့သူထိုင်ကြပြုတ်ကြပါဟာဘာဖြစ်တာလဲကြည့်လိုက်တော့ခြေတော့ပြန်ရောက်ဟာတံငူကယောဂဟောင်းပြန်ဖြစ်လာတယ်ဆိုပြီးတော့ချက်ချင်းအဲ့ဒီခါမှာတိမာရံကိုဆင်းနေဆိုတော့ချက်ချင်းရံကိုဆင်းဖို့ချက်ချင်းကားရေးစီးစင်းနော်ဒီဒီဥစ္စာပြန်ပြီးတော့ဒုက္ခပေးပြီးဆိုတော့ချက်ချင်းပြန်ဆင်းနေဆင်းတော့မန်းလေးမှာအယံနာတော့လို့တိတ်နာလို့သူတို့အိမ်ရှိတယ်အမေအိမ်ရှိတယ်အဲ့မှာခဏနားမယ်တညနားပြီးမှနောက်နေ့မှရံကိုဆက်ဆင်းမယ်လို့သူတို့အိမ်ညမှာနားလိုက်ညတကောင်ပိုးနာလာတယ်မခံနိုင်တော့နာလာတဲ့အခါမှာမန်လေးအေးပေါ်ဆေးုံထားခဏဆေးကိုသွားလိုက်တယ်သွားတော့ဆောင်းကစမ်းသပ်ကြည့်စီကြည့်ကြည့်တဲ့အခါမှာဆောင်းကသူ့ကိုပြောတယ်မရဘူးဘာဖြစ်လို့လဲဆိုသွေးကြောပြန်ပိတ်သွားပိုင်မှာသွေးတွေဆုမရအဲ့ဒီညသူဆောင်းပါနော်သူဘာထဲလဲဆိုတော့အရင်တော့ကအရင်ဆေးနဲ့အဲ့ဒီထဲတဲ့အရာတွေကပြန်ထွက်လာတယ်။နော်ပြန်ထွက်ပြီးတော့ဘာမှမထည့်ခင်တော့ကဒီနှလုံးထဲကထွက်လာတဲ့အသွေးဟာတန့်တယ်။တန့်တဲ့အတွက်ဒီခန္ဓာကိုယ်ကတန့်ရှင်းပြီးတော့အသက်ရှင်ကောင်းကောင်းအသက်ရှင်လို့ဆိုတာ။ဒါပေမဲ့အခုကြည့်သူထည့်လိုက်တဲ့အရာဆေးလေးတည်းရဲ့ပြန်ထွက်လာတဲ့ဒီခန္ဓာကိုယ်တွေကိုဒုက္ခပေးတဲ့အရာတွေဖြစ်သွားတယ်။ဒါကတကယ်ဖြစ်ဖြစ်ပါဒါကလူတွေမှာကြုံရတဲ့အရာတွေဟုတ်ကြည့်အခုကျွန်တော်ပါပြောချင်တယ်ကျွန်တော်နှလုံးနဲ့ကြောက်ကပ်ကိုဖျားစစ်စစ်နှလုံးသားထဲမှာတင်ဖျားကိုမျောချီချင်းကိုထဲမလားကြုံလာတဲ့ပြဿနာဆိုတဲ့အရာကိုပုံချက်ကြည့်ပြီးတော့အဲ့ဒါကိုပဲခံစားနေမှာအဲ့ဒီ
ထဲတဲ့အတိုင်းပြန်ထွက်လာပါတယ်။အဲ့ဒီနှလုံးထဲမှာဆင်းရဲရထဲတဲ့အဲ့ဒီရဲ့အချိုးကျစုပြန်ထွက်လာတယ်။အဲ့ဒီနှလုံးထဲမှာဖျားကိုမျောကြည့်ချင်တဲ့ဖျားစကားကိုထည့်ရင်အဲ့ဒီနှလုံးထဲကထွက်လာမဲ့အသွေးကနေတဆင်းပြန့်သွားမဲ့အရာအလုံးဟာတန့်ရှင်းခြင်း၊ကောင်းမြတ်ခြင်း၊ရှင်သန်ခြင်း၊လန်းဆန်းခြင်းနဲ့ပြည့်နေပါပြီ။အခုကြည့်ဒါဝိဒ်ကဂေါလျက်ကိုကြည့်လိုက်တာနဲ့ဂေါလျက်ကိုမြင်လိုက်တာနဲ့ဘယ်သူမှသူ့ကိုသွားမတိုက်ဘူးလား။ဘာဖြစ်လို့ဖယားနဲ့ဖယားလူမျိုးကိုစော်ကားရတာလဲ။ဒါနဲ့ရှောလူကတော့သူ့အထဲမှာရှိတဲ့အရာကိုဒါဝိဒ်ပြောတယ်။နော်။အဲ့တော့ဒါဝိဒ်ကငါသွားတိုက်မယ်။အဲ့ဒီစကားကိုရှောလူကြားတော့အဲ့ဒါခေါ်ရောနော်119မှာ30တက်မှာထို့သောဒါဝိဒ်ပြောသောစကားကိုကြားတော့သူတို့သည်ရှောလူထံတော်၌ကြာလျှောက်တော့ဒါဝိဒ်ကိုခေါ်တော်မူ၏ဒါဝိဒ်ကလည်းထိုလူကြောင့်အဘယ်သူများဆင်းမပြတ်ပါစေနှင့်ကိုရောချွန်သွားရင်ထိုဖိလိတိလူတို့ကိုတိုက်ပါမည်ဟုရှောလူကလျှောက်၏ရှောလူကသင်သည်ဖိလိတိကိုလူကိုသွား၍မတိုက်နိုင်ဟောရှောလူဘယင်းအာရာရှိတယ်အင်အားရှိတယ်ယာရုရှိတယ်ဒါပေမဲ့သူ့နှလုံးသားအထက်မှာသူဘာကိုထည့်ထားလဲဖျားဘူးထည့်ထားဖယားရဲ့ဂတိတော်ကိုမထက်တာဘူးဖယားကိုမမြော်ချင်ဘူးသူကြုံလာရတဲ့အရာပေါ်မှာသူ့ထဲမှာထွက်လာတဲ့စကားကိုကြည့်သူပါထက်ထားတယ်လေဒါဝိဒ်ကိုသူပြန်ပြောလဲဒါဝိဒ်နဲ့မင်းဖိလိပ္ပိကိုမနိုင်ပါဘူးလေနော်ဖိလိပ္ပိလူကိုတွားရင်မတိုက်နိုင်သင်သည်လူပြိုတော်သူဖြစ်ထိုးသူသည်ပြိုတော်အရွယ်မှာစာရည်သူရဲဖြစ်ခဲ့တယ်သူကဂေါလျက်ကိုချီးပြီးတော့အမှုရင်းကိုချီးပြီးတော့ပြဿနာကိုချီးပြီးတော့အဲ့ဒီပြဿနာကိုပဲပုံကြီးချက်အဲ့ဒီပြဿနာကိုပဲအထင်ကြီးနေတာအဲ့ဒါပဲသူ့နှလုံးသားထဲမှာထည့်တော့သူ့ရဲ့အထဲထဲကထွက်လာတဲ့စကားကမင်းမနိုင်ပါဘူးမင်းချာတိတ်ပါဟိုကငေငယ်လေးကစီးမှကြီးလာတာသူအဲ့ဒါထည့်ထားလို့ပေါ့သူနဲ့စစ်တက်တက်လုံးဒူးတုံနေတာဒါဝိစစ်တက်လည်းမရှိဘူးဘယင်လည်းမဟုတ်ဘူးယာလူလည်းမရှိဘူးလောလောဆယ်အင်အားလည်းမရှိဘူးဒါပေမဲ့သူဖယားကိုမျောကြည့်ပြီးတော့ဖယားကိုထည့်ထားတဲ့အခါမှာသူ့ထဲကထွက်လာတဲ့စကားမတူတော့ဟောအာပြည့်ချင်းလွတ်မြောက်ခြင်းခေါ်အားကြောက်မဲ့ဖယ်သောလက္ခဏာအာအောဖယ်သောလက္ခဏာအဲ့ဒါလည်းအကုန်ထွက်လာမတူဘူးကျနော်ရှောလူဆက်ပြောတယ်ပြိုတော့ရေမှာစားရသူရဲ့ဖြစ်ခဲ့ပြီးဒါဝိဒ်ရဆိုတော့ဒါဝိဒ်ကပြန်ပြောတယ်ကိုတော်ကျွန်ဒီအဘိုင်းတော်တို့ကိုထိန်ချောင်းစင်ကရှင်သေးနေဝန်ဒီလာယူတိုးတကယ်ကိုတိုးစုထက်ကကိုက်ချီပါ၏ကျွန်တော်လိုက်၍တပ်ဖြစ်သောငယ်ကိုသူပစားထက်ကနှုတ်ပါ၏ဝန်ဒီကျွန်တော်ကိုပြန်၍ကြိုက်သောအခါဝန်ဤမုတ်ဆက်ကိုခံ၍ရိုက်တတ်ပါ၏ကိုတော်သည်ကျွန်သည်ရှင်သေးနှင့်ဝန်နှကောင်လုံးကိုတတ်ပါ၏အည်ဖျားလေးခြင်းကိုမခံတော့ထိုဖိလိတိလူသည်အသက်ရှင်တော်မူသောဘုရားသခင်၏ဘုံခြေတို့ကိုချိန်ပတ်တော်ကြောင့်လည်းကောင်းကြောင့်ထိုအကောင်တကောင်ကဲ့သို့ဖြစ်ပါလိမ့်မည်ရှင်သေးလက်ဝန်လည်းမှကျွန်တော်ကိုကယ်လုတ်တော်မူသောထာဝရဖျားသည်ထိုဖိလိတိလူမှမှကယ်လုတ်တော်မူလိမ့်မည်ရှောလူကရှောက်တော်ရှောလူကတော်တော်ထာဝရဖျားသည်တင်နေလို့ရှိတော်မှာစေဒါဝိဒ်ထဲမှာရှိတဲ့အရာတွေတလဟောထွက်လာကိုလိုမကြောက်နဲ့လေကျွန်တော်ကိုဖယားကတုံးမှတင်နန်းပေးထားတယ်ဝန်ပလူနေချင်းသေးတယ်ကျွန်တော်ထိတ်နဲ့တိုးတွေကိုလာကိုက်စားတယ်ချင်းသေးတယ်ဝန်ပလူတွေကပါဇက်ကိုကျွန်တော်ဖျက်ပြီးတော့သူတို့ရဲ့ပါဇက်ထက်ကကျွန်တော်တိုးကိုကျွန်တော်ပြန်ရောက်နှုတ်လိုက်တယ်သူတို့ရဲ့မုတ်ဆုပ်ကိုကင်ပြီးတော့ကျွန်တော်ပေါက်တပ်လိုက်ဟာလူငယ်လေးခြာတိတ်လေးဗလန်လေးဘာဖြစ်လို့ဓာတ်တွေတက်နေတကယ်တော့သူ့ခွန်အားမှမဟုတ်တာသူ့ရည်ချင်းမှမဟုတ်တာသူ့ထဲမှာထည့်ထားတဲ့အရာကထွက်လာတယ်။သူ့ထဲမှာထည့်ထားတဲ့ဖယားကိုမျောကြည့်ခြင်းအချိန်ရှိတဲ့ဖယားကိုချီးမွမ်းခြင်းဖယားရဲ့စကားပြောခြင်းဖယားရဲ့ချီးမြှောက်နေခြင်းရဲ့အရာအလုံးရဲ့သက်တည်အောင်ကြည့်ကြုံလာတဲ့သူ့အင်အားနဲ့မများတဲ့ဝန်ပလူနဲ့ချင်းတိကိုတော့နိုင်တဲ့အကြောင်းသူ့ထဲကသက်တည်စကားတွေထွက်လာတယ်။ဒါကြောင့်အခုတွေ့တဲ့ပြဿနာသူမကြောက်။ဒါပေမဲ့ရှောလူသူ့ထဲမှာတော့သူပါထည့်ထားတယ်။ဟာဂေါလျက်ကြီးဟာဘလာကြီးဟာငငယ်ကအရေးကြီးရှိတာ။အော်ပြဿနာပဲအဲ့ဒါကိုပဲကြည့်ပြီးတော့သူ့နှလုံးသားထဲမှာစဉ်းစားရတာတော့စိတ်ပြက်တော့တကယ်တော့သူငယ်အားရှိတယ်နော်။တကယ်တော့သူအရေးကြီးရှိတယ်နော်။ဒါပေမဲ့အားနေသွားတယ်။သူ့ရဲ့အားအကန့်အသတ်ဖြစ်သွားတယ်။မေဆွေဒီကနေ့ဖယားကကျွန်တော်တို့ဖယားသားသမီးတွေဖန်ဆင်းတဲ့ဖယားရဲ့ဂတိတော်နဲ့ဖယားရဲ့အကြံစီကအားနေမှာမဟုတ်ဘူး။အားရောမဟုတ်ဘူး။ကျွန်တော်ရိတ်စိတ်ချကြပြီးတော့ကြောက်ရွံ့မဟုတ်ဘူးအဲ့ဒါကတိတော်ကမျောကြည့်ပြီးတော့ဝန်ခံရဲ့အကျိုးရလက်ကအပြင်းပဲ
နှလုံးသားထဲမှာထည့်တဲ့အရာကဘာဖြစ်သွားလဲဆိုတော့တကူတကူလုံးကိုပြတ်သွားတာဒါကြောင့်ဂတိတော်ကိုနင်းညံ့မပြတ်ဆင်ခြင်အောင်မိတာဒါဝိကလိချင်းခံခြင်းလို့ဘလကြီးတာလို့ခြင်းသိကိုနိုင်တာမဟုတ်တာသူကဘာလုပ်နေလဲဆိုတော့ဖယားကိုစဉ်းစားနေတာဖယားကိုဆင်ခြင်နေတာဖယားကိုကြည်နက်နေတာအဲ့ဒါကလေသူ့အတွက်စစ်မှန်ခွန်အားဖြစ်လာတယ်တက်တည်ဖြစ်လာအပြစ်မှာပေါ်လာတယ်တင်းနေကျွန်တော်ရဲ့နှလုံးကိုဖယားကြည်လိုက်တယ်ဘာထင်တာလဲဒါဝိကတော့ကိုရောတဲ့ကျွန်တော်နှလုံးသားထဲမှာသူတို့ကိုမတရားလုပ်တယ်ကျွန်တော်နဲ့တင့်တက်တဲ့လူကျွန်တော်မတရားလို့ကျွန်တော်ကိုသူတို့မိပါစေနှလုံးတရားကိုတရားတိုင်းစစ်ဆေးစီရင်တဲ့ဗျာကျွန်တော်နှလုံးသားကိုစစ်ဆေးတဲ့ဗျာကျွန်တော်အခုဒီလိုဆုတောင်းလိုက်ကျွန်တော်ကဲပါကျွန်တော်မတရားမလုပ်ဒီလိုအကူအညီတောင်းလိုက်တင့်နှလုံးသားထဲမှာအာနိတ္တပါတယ်ထဲတတ်တဲ့အရာတွေကလည်းမတတ်ပါဘူးဒါပေမဲ့အဲ့ဒီအာနိတ္တတဲ့ထဲတတ်တဲ့အရာတွေလွတ်ချင်းအကြောင်းကအရေးချင်းပေါ့လူချင်းကြောင့်ဘုရားဂရိတော်ကိုညွှန်ချခြင်းဖြစ်တယ်အာမင်။ဒါဝိလည်းအာနိတ္တတယ်။ရှောလူလည်းအာနိတ္တတယ်။ဒါပေမဲ့နှစ်ယောက်ဆုံးအတွက်လူချင်းကြောင့်ဘုရားကိုညွှန်ချခြင်းပဲ။နှစ်ယောက်ဆုံးကြုံရတဲ့ပြဿနာတူတယ်။နှစ်ယောက်ဆုံးကြုံရတဲ့အခြေအနေတူတယ်။ဒါပေမဲ့ညွှန်ချခြင်းမတူတဲ့အခါမှာတော့ရရှိတဲ့အကျိုးရလဒ်ကမတူဘူး။တယောက်ကရှိတဲ့အားတွေအင်းနေရှိနေမဲ့အကန့်အသတ်နဲ့အာနေသွားတယ်။ဒါပေမဲ့တယောက်ကအားမရှိပါဘူး။ရှင်ချင်းရှိပါဘူးအားပြည့်ပါတယ်အဲ့ဒါဘုသူကြောင့်လဲဆိုဖရားကြောင့်ဖြစ်တယ်အာမင်တင့်နှလုံးသားကျွန်တော်နှလုံးသားထဲမှာပါဖို့နေရာဖြစ်တယ်ကြောက်ကတ်ကိုစစ်ကြောက်ကတ်ကခန္ဓာကိုမှာပါလို့လို့ပါလို့လို့ဒွိတန်ဆင်းပေးတယ်အထက်ထဲမှာရှိတဲ့အမြင့်ကြီးအားလုံးကိုသူကစစ်ပြီးတော့ထုတ်ပြလိုက်ဟုတ်တယ်မလားကျွန်တော်တို့เนาะအပေါ့အနေနဲ့ကျွန်တော်တို့တဲ့အနေနဲ့ကျွန်တော်ချင်းငယ်အနေနဲ့သူကအထဲမှာဆွန့်ထုတ်ပြလိုက်တယ်။အဲ့ဒီအထဲထဲမှာရှိတဲ့အရာကိုသူကမစစ်ဘူးမတန့်ပြီးဘူးဆိုရင်အဲ့ဒီစီးမထွက်သွားဘူးဆိုရင်ဒီထဲမှာပဲပိတ်နေတယ်။ဒါဆိုကြောက်ကအလုံးမလုံးဘူးဆိုရင်အဲ့ဒီစီးကအစိမ့်တော့ဒါကြောင့်ကျွန်တော်ပမာစကားရှိအပေါ့သွားတယ်ပေါ့သွားလားပေါ့သွားတယ်နော်အပေါ်တော်လိုက်ပြီ။အပြည့်သူလေးနေ။နော်။ပါထည့်ထားလို့ပါမထုတ်လိုက်လို့အညစ်ကြီးကိုထုတ်လိုက်။လူကိုဒုက္ခပေးစေမယ်။လူထဲမှာရှိတဲ့ဝင်လာတဲ့အစိတ်တောက်မှန်သမျှကိုစစ်ထုတ်ပေးမယ်။အရာအဲ့ဟာကအလုံးလုံးပုံမှန်လုံးလုံးပြီးတော့အဲ့ဒါကိုထုတ်လိုက်ရင်အဲ့ဒီလူကကျမ်းမာသွားတယ်။ကျမ်းမာနှလုံးသားထဲမှာမကောင်းတာထဲလူမချမ်းမဘူးစိတ်ကအရက်ထဲမချမ်းမဘူးအေးလူကအာနိတ္တပါတယ်လူကအချီဒီထဲမှာကြဆုံသွားတတ်တယ်ထဲမိတတ်တယ်ဒါပေမဲ့ဖခင်ကဂိဏရှင်ဖခင်သိတ်အံ့ဩစရာကောင်းတယ်ကျွန်တော်တို့ကိုချမ်းမဖို့အတွက်နှလုံးသားကထဲတဲ့အရာတွေကိုသူမတားပါဘူးအခွင့်ထဲကျင်တာထဲပါလို့တော့ပြောတဲ့ဖရားမဟုတ်ဘူးဒါပေမဲ့ထဲတတ်တယ်ထဲတတ်တဲ့မကောင်းတဲ့အရာတွေဒီခန္ဓာနဲ့ထွက်သွားဖို့အတွက်သူကြောက်ကပ်ကိုထဲထားပေးတာဒီခန္ဓာကျမ်းမာဖို့ဒီခန္ဓာကောင်းစားဖို့အတွက်သူကြောက်ကပ်ကိုထဲထားကြောက်ကပ်ကဘာလို့လဲစစ်ထုတ်ပေးတာအညစ်ကြေးတွေအဲ့ဒီအညစ်ကြေးတွေထွက်သွားရင်လူကကျမ်းမာတယ်နန်းဆန်းတယ်ကြောက်ကပ်အလုံးမလုံးတဲ့ကြောက်ကပ်ဝေဒနာတဲ့တိဒ္ဓနာစကားတွေ့ဘူးလေကျွန်တော်လည်းတစ်ခါပါဖြစ်ပြီလေဆိုတော့စီပေပါဘာဖြစ်လို့ဆိုတင်းရင်းလေးစားမပြောင်းလဲခင်ကတင်းရင်းဒီအများကြီးစားတဲ့ကြိုက်တယ်ကြိုက်တယ်ဘာမှမဖြစ်ဘူးဒါပေမဲ့တရက်မှာအပြုတ်လေးလုံးစားလိုက်တယ်လေးလုံးစားပြီးတော့မချဘူးခဏစီသွားလို့မရပိတ်သွားတာဟာစီပုံတဲလာနာတယ်နော်လူနေလို့မရဘူးခံစားဖို့မှတိမှခံစားမှာကိုကျွန်တော်တော့တကယ်ခံစားမှာလေအဲ့တော့ကြောင့်ဟာရက်ွက်အဲ့တော့ဆင်းဥသွားမှာလည်းမသိဘူးနော်အဲ့ဒါရက်ွက်ကရောက်လာတယ်អော်လဲတန်ချားတယ်ငိုးလဲတန်ချားရတာကြောင့်ဟာဘယ်လိုဖြစ်လာလဲဗာပဲလေးဒီလိုပဲတင်းကြီးစားလာဟာဆေးမိလို့လေအမြတ်မြတ်လာပြောတာအဲ့ဒီဆန်စည်းတောက်ရတယ်တဲ့တကြားနဲ့ဆန်စည်းကိုဖြုတ်ပြီးတော့တောက်ဟာစီးမညံသွားခြင်းလုံးဟာဆန်စည်းတောက်လိုက်ဘာမှမထူးပိုလောင်တင်းလာတယ်တချို့ကလည်းအဲ့ဒီစီးကိုပေါ်ပါတယ်
ဘာမြစ်ကိုတွေးလဲရတယ်လာလိမ့်တာပဲဘာမှမတူဘူးတော်တော်ခံစားတယ်အဲ့ကျွန်တော်မြင်ချင်တာပါလေအဲ့ဒီတင်းကြီးကြီးစားပြီးတော့စီးချုပ်ပြီးတော့တည်သွားတဲ့သူရှိတယ်တောင်ယောက်ရှိနော်ရှိတကယ်ရှိတယ်အော်ကျွန်တော်ဒီဟာဖျားပြီးတော့ကျွန်တော်မသိချင်သေးဘူးကျွန်တော်ဖျားတော့မသိဒီလိုတော့ပြောတတ်တယ်နော်ခွန်ကြီးတောင်းနေအာကျွန်တော်မသိချင်သေးဘူးကျွန်တော်ရန်လာတယ်နောက်ဆုံးနေဂျေဆုတော့ပါစေးကဘာလို့ဖြစ်သွားလဲမသိဘူးဆေးရောမရဘူးတညာအလုံးတစ်ဆက်ပဲသွားတယ်ကျွန်တော်မအေးရသွားချင်းတစ်ဆက်သွားချင်းတစ်ဆက်မနေကြရတော့အကုန်ပေါ့ဂျေဆုတော့ဘာဖြစ်သွားလဲဆိုကျွန်တော်ကြောက်ကပ်အလုံးလုံးတဲ့ညာနည်းနည်းအမှားအမှုဖြစ်သွားအဲ့ဒီတညင်းဒီထက်ကပါတယ်အစိတ်ကနောက်ဆက်ဖြစ်သွားတညင်းဒီကအစိတ်ကြီးတယ်နော်အဝင်လဲနေတယ်အထွက်လဲနေနော်အထွက်လဲနေအရတာတော့ပေါက်တယ်လို့ပဲပမာတွေပါစပ်မှာပါပမာတွေပါစပ်မှာဟုတ်ပြီနော်အဲ့တော့ကြည့်ကျွန်တော်ကထဲလိုက်တဲ့အရာကပြန်မထွက်တော့ဒုက္ခရောက်နော်ကျွန်တော်တတိယအဘူကနေစေသမားကနေနောက်ဆုံးပြောင်းလဲသွားတယ်ခရစ်တော်ရသွားတော့အေးမူဒီလိုက်ဟောဒါပေမဲ့သူဆိုးခဲ့တဲ့တံကိုသူခံရတယ်အိတ်ဆိုင်ပြီးဖြစ်သွားတယ်ဒါနဲ့ကျွန်တော်အကူကြီးဆုံးကအရင်ကြေခွဲတာသူညီကိုချစ်လို့သူညီမကောင်းတော့လည်းသူပဲကောင်းစေချင်လို့ရိုက်ပြီးတော့ဆုံးမတာသူညီကောင်းတော့လည်းသူအယံဝမ်းတာတယ်အဲဝမ်းတာလို့မဆုံးသေးဘူးအိတ်ဆိုင်ပြီးဖြစ်တာအရင်စိတ်အရင်ဒီထက်ကလုံမြောက်စိတ်ချင်တာတစ်ခေါက်အိန္ဒိယကုသနေကြဗာလဲဆိုတော့အဲ့ဒီလိုယောဂတွေကိုစီးကိုပြန်တော့တာကျွန်တော်ပြောလည်းဟုတ်တယ်သူကတော့ကျမ်းမာရေးနယ်ပယ်ကသူဖြစ်တဲ့အတွက်မရရတဲ့မျိုးလိုက်ဆောင်စမ်းတော့ကိုစီကိုပြန်တောက်ရင်းနဲ့အဲ့ဒီယောဂါပြောက်တယ်ဘာမှမဆိုင်ဘူးလို့အဲ့ဒါအစိမ့်လို့အစိတ်ကိုပြန်ထက်တာတေးမှာဘောနော်ဘာလို့ဆိုတော့ဒီစီမသွားရင်စီမသွားတဲ့ဝိညာဉ်ကဖောလာနောက်ဆုံးတော့အဲ့ဒီကဒီပြက်နေတော့တော့ဒီလိုလုံးတေးသွားတယ်နော်ဒါကြောင့်ဗာရေးချီးချောက်ကန်လူခန္ဓာကိုမှရှိတဲ့ချောက်ကန်ပါစို့တော့ကျွန်တော်တို့ကနေထည့်ကျင်တာထည့်တတ်တယ်ဒီမှာခံစားချက်ရှိတဲ့အတိုင်းစားပလိုက်တာပဲတဲ့တာမတဲ့တာမသိဘူးစားပလိုက်တာပဲထည့်လိုက်တာပဲထည့်လိုက်တော့ဘုရားကဂျေဆုခရစ်နာနဲ့ကြောက်ကပ်ကိုဖန်ဆင်းထားပေးတာစစ်ထုတ်ကိုစစ်ထုတ်ကိုအေးကြောက်ကပ်ကအလုံးမလုံးတော့ဘူးဆိုရင်တော့သွားပြီနော်တကူလုံးကခေါ်ရောက်လာတော့အစိတ်တက်ပြီးတော့ဒီကွာကဲလူတိုင်းလူတိုင်းမှာမတက်လားမတက်မတက်မခေါက်တာထဲမိတတ်လားထဲမိတတ်ပါလေထဲမိတတ်ပါလေဒါပေမဲ့ကယုဏတော်ကစစ်ထုတ်လိုက်လိုက်ဆိုပါဘိုးပြစ်တို့ကိုဘောပြတောင်းမှန်းနေသာရပြသည်သစ္စာနဲ့သစ္စာဤဆုံးမှုကြည့်၍သာရုပ်ပြများကိုလွတ်၍သူစရာရှိသည်များနဲ့သိစဉ်စီလိုက်၎င်းသားထဲမှာမကောင်းတာကိုခံယူတတ်တယ်စဉ်းစားတတ်တယ်ဝန်ခံတတ်တယ်ကျင့်စီတယ်ဒါပေမဲ့ဘုရားကအဲ့ဒါကိုကြားတဲ့အခါအဲ့ဒါမကောင်းဘူးမမှန်ဘူးလို့မြင်တဲ့အခါမှာသင်ပြုမိတ်ရပဲဒီကြောက်ကတာလုံးလုံးပါကြောက်ကတာပါစစ်ထုတ်လိုက်လို့ဖြီးထုတ်လိုက်လို့အဲ့ဒီ၎င်းကထဲတဲ့ຢာလေးကိုကြောက်ကကမစစ်ထုတ်ဘူးဖြီးမထုတ်ပြလိုက်လို့ဆိုမှဒီတည်လို့ပဲရှိပါဖျားကားတိုင်းကခွင့်မလွတ်လို့မဟုတ်ခွင့်မလွတ်နိုင်တဲ့ဖျားမဟုတ်ခွင့်လွတ်တယ်ကိုယ်တိုင်ကခေါ်သွင်းတာဂျေဇုတော်ကြောင့်ကျွန်တော်တို့ဖျားသားဖြစ်သွားတယ်ဂျေဇုတော်ကြောင့်အသက်တာအသိရသွားတယ်ဂျေဇုတော်ကြောင့်ကျွန်တော်တို့เนาะဖျားရဲ့ဂတိတော်ထဲကိုရောက်လာတယ်ဒါပေမဲ့အဲ့ဒီဂျေဇုတော်ခံစားတဲ့သူတွေပဲဒီကနေ့မကောင်းတဲ့အရာကိုကိုယ်ပဲပြန်ဖိတ်ခေါ်တာဖျားကမထည့်ဘူးဖျားကအထက်ထဲမှာလာနေနေတာဂျေဇုတော်အဖြစ်လာနေနေတာတန်ရှင်းတဲ့ဖျားဒါပေမဲ့ကျွန်တော်တို့ကဒီဘိမှန်တော်ထဲမှာဒီအိမ်ထဲမှာဒီယာယီတဲထဲမှာမကောင်းတာပဲကျွန်တော်တို့ကကြိုက်ပြီးတော့ထက်တက်တယ်။ဖယားကရှင်းထုတ်ပေးလိုက်ပြီမြင်။ဖယားနဲ့အဆက်ပြန်ရပြီမြင်။ကျွန်တော်တို့ကိုယ်တိုင်ကအဲ့ဒါကိုမချခဏခေါ်ဖိတဲ့အခါကျတော့အဲ့ဒါတွေကဒီဘာဖြစ်လို့ဆိုတော့ဖယားအသက်ကမတက်နိုင်ဘူးနဲ့ကျွန်တော်ပြောလို့ဆရာအသက်ပေါ်လာတယ်။ဒေါသထွက်လာတယ်။နော်စိတ်ပြည့်ချင်ထွက်လာတာဒီမခံချင်ထွက်လာတာသဘာဝအသက်လက်ရှိတာပဲစာရန်ရတဲ့ကိုပြန်ပြန်ခွင့်ပေးတဲ့အခါကျတော့အဲ့ဒါပြန်ထွက်လာတာဟောဖရာအသက်ကိုခွင့်ပြီးတော့ဟောဖရာလူလို့ပါလို့နော်ဖရာလူကြီးလို့ပါလို့နော်ဆိုတော့ကြောက်ကပ်
จ้ากัดลุลุผู้ยิ่งจีเก๋อพิมพ์เจ้าดูเปลี่ยนธรรมะยาสุนทรภาษาขันยิสัตโตเนาะธรรมะยาสุนทรภาษาขันยิสัตโตเนาะชอลุไปยิ่งซาซาพิจิตรเนาะธรรมะยาสุนทรภาษาขันยิสัตโตชอลุกูพยาก็แก่ชอลุกูพยาไปเต็มยอดเลยจ้องมองจนเอาเต็มที่ก็เจอแล้วกูไปยินผิดพี่ลูกแต่เนี่ยนิดๆล่ะชื่อละได้คํามาเลยชอลุก็บาลุได้สออเงินติก็นี่ผัดอมัดทันเลยเนาะมาผัดเนี่ยเนาะไอ้รู้ชื่อละได้คํามาเนี่ยชอลุก็ตุสิทธิ์ตัดก็เปลี่ยนไปแล้วซีซิดไล่ซีซิดพี่แล้วสตา 3,000 ไปฉันได้จําได้อารมณ์แกกูเนี่ยกูเปลี่ยนแล้วยาพี่สุนเนาะไอ้รู้แล้วแกถ้าได้เนี่ยตุตามาตุมาตายอนัตันชื่อยอนัตันก็ตุ้มาสิตาตะถองสิณถองก็รอชอลุเนี่ยเยรูซาเล็มมานี่ดาเนยอนาธานก็ไอ้สิตาตะถองเนี่ยดูบาลุได้เลยสรอกตั้วพี่รอฟิลิปปีริโอสิตัดนายง้อบาเลยนายง้อตรุนายมวยเนี่ยเปลี่ยนน่ะดาเมฟิลิปปีริก็ตรุชอลุไม่จีนับปูหามารุส่งกาเลยมารุโฉทาบีสรอกเปลี่ยนพี่รอไตปุด้วยฟิลิปปีริก็เปลี่ยนพี่รอเอ็งอาสุไล่บะลောက်เลยสรอกติยาสะกองအငင်းငါမှာဖိလိပ္ပိလူတို့ဒီလေဣသေလအမျိုးသားတို့ကိုစစ်တပ်ချင်းကယထာ 3,000 မြင်း 6,000 သမုတ်တရားတဲလုံးနဲ့အများများသောလူများကိုစုဝေးစေပြီးလေစစ်ချီဘေတွေမြို့ရှေ့မိမမြို့နဲ့တတ်ချပြီဟောဣသေလဘက်မှာစစ်သား 3,000 ပဲရှိတာအခုသူတို့စုလိုက်တယ်ယထာ 3,000 မြင်း 6,000လူကသမုတ်တရားတဲလုံးနဲ့မြညဣသေလလူကိုပြန်တိုက်တော့မှာဟာသူတာလုပ်ခဲ့တဲ့အဖြစ်ပြက်ကိုအမှုကိုသူကဖြည့်ရှင်းရတာမှာအမှုရောက်ပြီအမှုရောက်ပြီအမှုရောက်ပြီဆိုတဲ့အခါမှာဖြည့်ရှင်းရအောင်ဖြည့်ရှင်းရမယ်ဆိုတဲ့အခါကျတော့ကဲကောင်းပြီငါတို့ဒီလူတွေစစ်လာတိုက်ပြီစစ်တိုက်မယ်ဟုတ်ပြီဒါဆိုရင်စစ်တိုက်လို့လူစုနေတယ်စုနေတဲ့အချိန်မှာတစ်ဖက်ကလည်းခုနအင်အားများကြီးနဲ့စစ်တိုက်ဖို့ဒါနဲ့ဘယင်ဖြစ်စာဆိုတော့သူကဖရာတရားလဲသူကပေါဝင်ပတ်သက်တည်းရှောက်ဝေလာလာပါငါတို့စစ်တိုက်တော့မယ်ငါတို့ကိုအရင်ဆုတောင်းပေးကျေးဇူးတော်ချီးမွမ်းခြင်းရစ်ကိုပူဇော်ပေးပြီးရင်ငါတို့စစ်တိုက်ပြီဆိုပြီးတော့ရှောက်ဝေလာကိုချိန်ထားလိုက်လာပါစစ်မတိုက်ခင်ရင်ဖရာကိုအနက်ချင်အမှုကိုပြုတ်ပေးပါဒါနဲ့ရှောက်ဝေလာမရောက်ပါအချိန်ကတစ်ပြင်းနဲ့နောက်ကျလာဘူးတရက်နှစ်ရက်သုံးရက်မရောက်လာဘူးနော်ခုနှစ်ရက်မရောက်လာဘူးဟာတဖက်ကလာတိုက်တော့မယ်အဲ့ဒါနဲ့ဒီအောက်မှာစဖက်တဲ့ကကျော်ဣတိလလူတွေက3000ပဲတဖက်ကအင်အားကိုကြားတဲ့တည်င်းကိုကြားရတော့ကြောက်ပြီးတချို့တောင်ပေါ်တက်ပြေးနေပြီတချို့စစ်သားတွေတချို့ဟိုးလိုက်ပြီးတဲ့မှာတော့ပုန်းနေပြီတချို့ကတော့တချမ်းဟိုးယော်ဒန်မြစ်အရှိဘက်ကိုကူးပြီးတော့ကြောက်လို့ပြေးကုန်ပြီဟာအချိန်မကောင်းတော့ဘူးရန်သူကစစ်လာတိုက်တော့မယ်အခုရှိတဲ့အင်အားကတဖြည်းဖြည်းလျော့လာပြီရှစ်ကလည်းမပူစော်ရသေးဘူးဘယ်လိုလုပ်တော့မလဲအဲ့နဲ့ရှောလို့ကဲမထူပါဘူးရှင်မွေလာလည်းမရောက်ပါဘူးရန်သူလည်းတိုက်တော့မယ်အခုအင်အားလည်းယော့သူပြောတဲ့အခြေအနေသူတုံးတက်တဲ့အခြေအနေအကုန်ကောင်းတယ်ဒါကြောင့်လည်းငါတို့ကတော့ဒီတိုင်းနေလို့တော့မပြောဒီတိုင်းရှုံးခံလို့မတိုက်ရမှာဒါကြောင့်ရစ်ပူစော်ချင်းသူမပြူရတကယ်ဆိုသူမပြူရဘယင်ဖြစ်စီမလုပ်ရဖခင်တတ်မှတ်တာဖခင်စိတ်ကမ်းရှိတယ်ဖခင်ပညာရှိတယ်ရစ်ပူစော်ချင်းမှုကိုရစ်ပရဟိတ်ပဲလုပ်ရတယ်ဒါပေမဲ့အခုအချိန်လေးကပြီးနေပြီရန်သူလာတော့မယ်စစ်သားတွေပြေးကုန်ပြီနော်ရှမွေလာကပလာသေးဆိုတော့ကဲပူဇော်စရာရှိတယ်ရေကိုယူလာဆိုတော့သူတို့ပူဇော်လိုက်ရှောလူပူဆောင်ပြီးတော့ရေပူဇော်လိုက်ပြီးပြီးချင်းမဲ့ရှမွေလာရောက်ရှောလူဝင်မပြီဘာလို့မကျွန်တော်ချင်းချက်တယ်ပုံတော့ခုနှစ်ရက်ကျွန်တော်ဆောင်းနေမှာလားဟောကြည့်ဥမာလာတော့မယ်စစ်တက်တော့ဟောကြည့်အခုအင်အားရောကုန်ပြီအချိန်လေးအမှန်ကျွန်တော်အမှန်တည်းလုပ်တာဒါမှရှိမလို့ပဲမြင်ပါတယ်ဖခင်မျိုးပဲဘာဆိုင်လို့လဲနော်ကြည့်ရင်အချိန်လေးကိုတော်ပဲမလာဘူးလူတွေပြေးကုန်ပြီရှက်လူလာတော့မယ်ဒီအတွက်ဒီတိုင်းညီခံနေတော့ပြေရှင်းပူတော်ဆင်မှုကိုတော့မတော်ရှင်ပြုပြီးတော့ဖခင်ကိုဝန်ခံပြီးတော့မတော်တိုက်ပြီဒါကြောင့်ကျွန်တော်ပြုပါတယ်အမှန်နဲ့အချိန်လေးမှန်နဲ့စစ်သားပြေးရလည်းမှန်နဲ့စစ်လာတိုက်တော့မှလည်းမှန်နဲ့ရှင်ဝင်လာမလာလည်းမှန်နဲ့တဲ့အချိန်ဒီဘလောက်မှာတဲ့တဲ့အမှုအလုပ်ဘလောက်ကောင်းတော့ဖရားလည်းမခံဖရားလည်းမခံဖရားကသူ့စကားနဲ့သူ့လို့
ရှင်မွေလာမရောက်လာတာမှန်းနဲ့ဖယားလူမရောက်လာတာမှန်းနဲ့တခါတလေကျွန်တော်တို့ကဖယားကိုပေါင်းပိတ်တယ်ဖယားကျွန်တော်စောက်တာပဲကျွန်တော်ဆုတောင်းတာပဲကျွန်တော်စောက်တဲ့အချိန်မှာဖယားမှအဖြစ်မပေးတာကျွန်တော်လုပ်ဖို့တော့ဖယားအချိန်ကိုတင်းအချိန်နဲ့ဆက်မထက်ပါနဲ့မရှိဖယားရဲ့အလုပ်ကိုတင်းရဲ့အချင်းနေမှန်နဲ့မကန့်တဲ့ဖယားဘယ်တော့မှအချိန်နောက်ကျတာဖယားမကူဖယားရဲ့အချိန်ဟာထာဝရတင့်ချင်းနေဆုံးနေစေဖယားကဘယ်တော့မှနောက်မကျတဲ့ဖယားဖြစ်တယ်ဟာလေလုယာတင့်ချင်းနေတင်ကဖယားစကားကိုလွန်ကျူးတော့အချိန်နေမှန်ပေးနေစေဘယ်တော့မှမလွန်ကျူးနဲ့ဖယားစကားဖယားစကားပဲဖယားစကားအတိုးလျှောက်မရှိဘူးအပေးယူမရှိဘူးဖယားစကားဖယားစကားပဲတင်နားထောင်တာနားထောင်နေတာတင့်အချိန်နေပေါ်မှာဖယားစကားကိုလွန်ကျူးရမှာမလွန်ကျူးရမှာအချင်းနေကြမလို့အပေးယူတော့မှအဲ့ဒါမလို့ရှင်ဘုရားစကားဘုရားစကားဘုရားကဂတိပေးရင်တတ်နိုင်တယ်ဂတိပေးတဲ့အတိုင်းနဲ့လုပ်တဲ့ဘုရားဖြစ်တယ်အချိန်နောက်မကြတဲ့ဘုရားဖြစ်တယ်ဘုရားကဘယ်တော့မှ sorry ကွာငါတော့ကြားသွားလို့မင်းဒီလိုဖြစ်တယ်မရှိပါဘူးလို့ဆိုမရှိဘူးဘယ်တော့မှစင်ချင်မပေးပါနဲ့တင့်စင်ချင်မှန်နေစေအောင်တော့တင့်အချင်းနေမှန်နေစေအောင်တော့ဘုရားစကားဟာဘုရားစကားပဲဘုရားအလက်ကဘုရားလုပ်ပဲဘုရားအမှုကအကြောင်းလို့အမှန်ကိုရှမွေလာကညွန်ပြတယ်။ရှောလူနှလုံးသားထဲမှာဖယားရဲ့ဂတိတော်စကားကိုရှမွေလာကညွန်ပြတယ်။ရှောလူနှလုံးသားထဲမှာပါခဲ့ထားတယ်။ဖယားဆိုတဲ့ဂတိတော်စကားကို तू မမြော်ချင်ဘူး။သူ့ရဲ့ထဲထဲမှာပြဿနာရဲ့အခြေအနေမှာပဲ तू ထည့်တာတော့ပြဿနာရဲ့အခြေအနေမှာတိုက်ပတ်သူဖြေရှင်းတယ်။ဖယားလည်းတင်ကောင်းတာလုပ်တယ်ဖယားလည်းမခံမလုပ်ဘူးကျုပ်ကရှောလို့လုပ်တာကောင်းတယ်အချိန်ကြီးမှန်တယ်ဒါပေမဲ့ဖယားလည်းမခံဖယားဟာသူ့စကားနားထောင်ခြင်းကိုပဲလက်ခံတူတီစီဘူတင်ပူဇော်စေနားထောင်ခြင်းမရှိတူတီစီဘူဆိုတာကဒီတစ်ချိန်နဲ့မဟုတ်ဘူးနောက်တစ်ချိန်115ပါလို့ဖိလစ်တီအာမလက်လူတို့တိုက်ဣတိလာလူထွက်လာတဲ့လမ်းမှာဒီအာမလက်လူတွေကဣတိလာလူတွေကိုနှိပ်စက်ထားတယ်။မြင်ပတ်ထားတယ်။ဒါကြောင့်ရှောလို့မေခုသူ့တို့တော့တိုက်နိုင်ရင်ခလေးကမချန်ကုန်တတ်။ဘုရားရက်ဆက်လိုက်။ရက်ဆက်တော့ဒီလိုပြောတော့လည်းရတယ်။ဒါပေမဲ့တကယ်တော့အဲ့ဒီလူတွေကဘုရားကိုယွန်ရှာမုန်တီးစေတဲ့အချက်ရှိတယ်။ကိုသားသမီးကိုပင်လည်းတတ်ပြီးတော့မီးရှို့ပူဇော်တဲ့အမျိုးတွေ။ဘုရားရဲ့လူတွေကိုလည်းစော်ကားပြီးတော့နော်တက်ခဲ့တယ်သူဖယားကမြေကြီးပေါ်မှာညစ်ညူတဲ့အရာအစုံခုမှမရှိဘူး။သွားတိုက်ရှမွေလာကနေတဆင့်ဖယားပြောလိုက်တယ်။ကောင်းပြီရှောလို့သွားတိုက်တယ်။သွားတိုက်တယ်နိုင်လာနိုင်တယ်။အကုန်တက်မတက်ဘူး။တုံတော့အကောင်းဆုံးပရင်ကိုလည်းခြံထားတယ်။ရှမွေလာအိမ်ထဲမှာဖယားကစကားပြောရှောရှမွေလာမင်းလူမားနေတယ်။မင်းလူမားစကားနားရှမွေလာတက်သွားတယ်။ရှောလို့ကခီးဥချိုဖြစ်တယ်။ဟေးရှောလို့ဘာဖြစ်လို့မင်းဖျားစကားနားမလဲကျွန်တော်အမှုပြီးပြီနိုင်ပြီးပြီမင်းဖျားစကားနားမလဲကျွန်တော်နားထောင်ပါလေဒါဆိုရင်သိုးအော်တာနွားအော်တာပါလေဘောကူတော့အဲ့ဒါကတော့ပြန်လာရင်လေဆူဖြိုးတဲ့တိုးတွေနွားတွေဖျားရစ်ပူစော်ဖို့ဟောဖျားဆိုတဲ့စကားလုံးနဲ့ဖျားအမှုကိုပြုဖို့အတွက် तू စိတ်ဦးသိမ့်ကောင်းတာဘောဆူဖြိုးဆုံးတိုးနွားတွေကို तू ကမတတ်ဘူးချာယူထားခဲ့တာဘယ်ရင်ကိုလည်းမတက်ဘူးထားတာဆောလူမြန်မာအဲ့ဒီချိန်မှာလုံးဝဖခင်ကနှစ်ကြိမ်အလုတ်ခိုင်းနေနှစ်ကြိမ်လုံးဆောလူနားမထောင်တော့ဘလောက်ပဲတူတီစီကိုပူဇော်ပါစေဖခင်ကနားထောင်ခြင်းနဲ့တူတယ်เนาะအကြောင်းဆောလူနှလုံးသားထဲပါလေဖခင်ရဲ့ဂတိတော်စကားနဲ့ဖခင်ကမျိုးချင်းချင်းရှိအခြေအနေနဲ့သူလှုပ်ဆောင်တဲ့အရာနဲ့သူ့ရဲ့အထက်ထဲမှာရှိတဲ့အရာပဲသူထည့်ထားတယ်။ဒါကြောင့်သူ့ရဲ့ခန္ဓာကိုယ်မှာပြုတ်လိုက်တဲ့အပြုတ်မှုအားလုံးဖယားဆန့်ကျင်တာနဲ့ဖယားစကားကိုဝမ်းမခံတဲ့အပြုတ်မှုတွေပဲထွက်လာ။အဲ့ဒီအချိန်မှာပဲဖယားကရှမွေလာအဖြစ်နှောင်တရောက်ပြောတယ်။ညွန်ပြတယ်။မင်းကြောက်ကအလုပ်လုပ်တော့မင်းဝန်ချလိုက်မင်းတောင်းပန်လိုက်။မင်းဖယားကိုဝန်ခံလိုက်မားပါပြီဖယားပြောတဲ့တည်းကျွန်တော်လုပ်ပါမယ်လို့ဝန်ခံလိုက်ကြောက်ကအလုပ်မလုပ်ဘူး။အဲ့တော့ရှောလူနောက်ဆုံးပါပြောဆိုကြာပြီးပြုတ်တယ်ပိတ်သိမ့်ပြုတ်တယ်နောက်ဆုံးသူများကိုမနာလို့ဖြစ်ရင်လည်းသူတိုက်ပွဲမှာသူကိုယ်လည်းတည်သွားတယ်အင်းအားရှိပါလေယာဘူးရှိပါလေဒါပေမဲ့ဖျားရှိမှမျက်နှာမရှိဘူးသူ့နှလုံးသားထဲမှာထည့်ထားတဲ့အရာကဖျားကိုမျိုးကြည့်ခြင်းမဟုတ်ဘူး
စိတ်ပြည့်ခြင်းနဲ့ဝမ်းနည်းခြင်းနဲ့အားငယ်ခြင်းဒါပြောရဲလောကအရာသူရဲ့မှန်မှန်ပဲထည့်ထားတယ်ကြောက်ကအလုံးလုံးပါလို့ဖခင်ကဂယုဏ်နာနဲ့ညွန်ပြပါတယ်လို့ဒါဝိတ်ကြီးဒါဝိတ်ကလေဓမ္မရာဇဝင်ဒုတိယဆာဆာအခန်းကြီး7နှစ်မှာဓမ္မရာဇဝင်ဒုတိယဆာဆာအခန်းကြီး7နှစ်မှာနော်မှတ်ပဲမှတ်ထားလိုက်မှတ်တော့7မှာသူအမားတစ်ခုကျူးလွန်ပြီးသွားတယ်ဘုရားကိုသိချစ်တယ်ဘုရားကိုဝန်ခံတယ်နှလုံးသားထဲမှာဘုရားကိုထည့်ပါတယ်ဘုရားရဲ့စိတ်တော်နဲ့တွေ့တော်သူလို့လည်းမှတ်တမ်းတင်ခြင်းခံရတယ်သူဖြစ်တယ်နော်ဒါပေမဲ့ကြည့်တနေ့မှာသူလည်းအားနေသွားတယ်သူရဲ့တမ်းမဲ့မှုတွေကအဲ့ဒီအချိန်မှာတဲ့ဘယင်းနေစစ်တိုက်တက်တဲ့အချိန်မှာသူစစ်ပွဲတယ်မတော့နော်နတ်တော်ကစိတ်ချရှောက်ပြီးတော့အနာယူအဲ့ဒီအချိန်ဆိုရင်သူကစစ်ပွဲထဲမှာရောက်နေရမှာလောလောဆယ်သူကစစ်ပွဲထဲမှာမရောက်ဘဲနဲ့နန်းတော်ထဲမှာရှိတဲ့နေရာကိုသူမရှိနေနဲ့မရှိတဲ့နေရာမှာသူရှိနေတယ်။ဟောရှိတဲ့နေရာမှာစစ်ပွဲထဲမှာရှိသူကြည့်နေရမြင်နေရမဲ့အရာကစစ်ပွဲရဲ့အခြေအနေရန်သူအခြေအနေနဲ့ကိုယ့်ရဲ့ငွေသားရဲ့အခြေအနေသူတောင်တုံးတက်ပြီးတော့ကြည့်ပြီးတော့ဆင်ခြင်ပြီးတော့တိုက်ပွဲကိုဦးဆောင်နေရမယ်ဒါပေမဲ့လောလောဆယ်ရှင်ပြင်းတော့စစ်တိုက်တက်တဲ့အချိန်ရောက်တဲ့အခါခါတိုင်းမှာသူကဒီတစ်ချိန်မှာတော့ဖယားကရှိစေခြင်းတဲ့နေရာရန်သူကိုတိုက်ခိုက်စေခြင်းတဲ့နေရာမှာသူမနေဘဲနဲ့သူနေခြင်းတဲ့နေရာအနာယူခြင်းတဲ့နေရာစိတ်ခံခြင်းတဲ့နေရာမှာပဲသူနေလိုက်တဲ့အခါတော့တနည်းအားဖြင့်နေရာမှားသွားတယ်။ဟောနေရာမှားတော့တကယ်ဆိုရင်နေရာမှားမှာစစ်သားကိုကြည့်ပြီးတော့အားပေးနေရာမှာတကယ်တော့နေရာမှားသွားတဲ့အခါကျတော့သူ့အမြင်မှားသွားတယ်ပေါ့မင်းကျင်ကိုကြည့်လိုက်တယ်စစ်သားမမြင်ဘူးဘုသူလည်းမိန်းမသားမြင်ပါတယ်နော်အဲ့တော့အဲ့ပေါ်မှာ तू meditate လုပ်ပြီလေအရင်တကယ်လို့သာစစ်ပွဲမှာရောက်နေရင်အဲ့ဒီနေရာမှာရောက်နေ तू meditate လုပ်ရမယ့်အရာစဉ်းစားရမယ့်အရာကစစ်ပွဲအခြေအနေရန်သူအခြေအနေဘယ်လိုပြုဟာခြင်းနေဒါပေမဲ့အခုကျတော့ तू ပြုဟာမှာပါအခု तू ရှိနေတာနေရာမှာနေရာမှာအမြင်မှာအမြင်မှာအတွေ့မှာမြင်တဲ့ပေါ်မှာ तू စဉ်းစားတာအဒီမိမတိတ်ချောလာတယ်ဒီမိမဘာလို့လဲသွားစုံစမ်းဟောတောက်လျှောက်ဆံပါတကယ်လို့သာဟိုမှာဆိုရင်သူဒီဒီဟာနဲ့လုံးဝပတ်သက်စရာအကြောင်းမရှိဘူးဖျားလို့ဖျားချစ်တယ်ဖျားစိတ်တော်တွေ့တယ်ဒါပေမဲ့သူ့နှလုံးသားထဲမှာလောလောဆယ်သူစင်ချင်းခံယူဝန်ခံတဲ့အရာမားနေတဲ့နေရာမားတယ်အမြင်မားတယ်အတွေ့မားတယ်စက်တိုက်အလုံးမားပါတယ်ရန်သူကိုတတ်ရမယ့်အချိန်မှာရန်သူကိုတတ်ရမယ့်အချိန်မှာဖယားအလုံးတော်နဲ့ညီဖယားအချင်းစီထဲမှာရှိတဲ့ဖယားကိုဆက်ကျင်တဲ့ရာကိုခြေမုံရမယ့်အရာမှာသူ့ရဲ့နေရာအမှားအမြင်မှားအတွေ့အမှားကြောင့်သူပြုတဲ့အမှုတွေမတရားဆုံးမှုဖြစ်သွားတယ်မတရားမှုတာဝေခတ်တည်နေတယ်ပြီးတော့ဖယားကိုချစ်တယ်ဖယားလည်းသူ့ကိုချစ်တယ်ဒါဝေတိတိကြီးနဲ့မှားသွားတယ်တိတိကြီးနဲ့သူ့နှလုံးသားထဲမှာဘာကိုခွင့်ပေးလိုက်လဲမတရားဆုံးမှုကိုခွင့်ပေးလိုက်တယ်ခန်းကြီးဆက်တယ်သူကခတိတိနေဖရာကမရနာတံကိုလွတ်လိုက်ပြင်ကြီးတဲ့မြို့ပြင်မှာတထေကြီးရှိတယ်။ဒီနာမှာစင်ရာရှိတယ်။စင်သားအိမ်မှာတိုးတကောင်ပဲ။တိုးမတကောင်ပဲ။တထေကြီးမှာတိုးရင်းများရှိတယ်။တနေ့တထေကြီးအဲ့ဒါလာတယ်။သူ့တိုးချက်တွေကတိုးတွေကိုတတ်ပြီးတော့မချက်ကြည့်ပဲ။အိမ်ဘေးမှာရှိတဲ့နော်တကောင်ကြီးတော့တိုးမလေးကိုယူပြီးတော့ချက်ကြည့်။ဟာစိတ်တိုးတယ်စိတ်ဆိုးတယ်စီရင်ချက်ချတယ်။ဘူးမမဟုတ်ပါဘူးအဲ့ဒါပြင်သူမားတဲ့သူကိုယ်တိုင်သိပါလေဒါပေမဲ့အခုဖခင်ကဖြစ်ဖခင်တည်လာပြီတတိတာပြီးတဲ့အခါသူနှလုံးသားထဲမှာမားတယ်မင်းမျောကြည့်လိုက်တဲ့အရာမားသွားပြီမင်းဝတ်ခံလိုက်တဲ့အရာမားသွားပြီဒါကြောင့်မင်းအခုမားနေချက်ချင်းပဲပြင်တော်ကဆင်းမင်းအဝတ်ရှော့တေအဝတ်ဆိုတာလေဖြင့်ချအဝတ်နောင်တရတယ်ဆိုရဲဒီခန္ဓာကိုယ်ကိုနာပါစေဆိုတာဖြင့်ချအဝတ်လို့ဝတ်တာဝတ်ပြီးတော့ခေါင်းပေါ်မှာပြာကိုတင်းသူလုံးဝမားသွားပြီတောင်းပန်နေဆိုတဲ့လက္ခဏာပြုနေဘယင်အုပ်လုံးကိုချွတ်နန်းတော်ကဆင်းမားပါပြီကိုယ့်ကိုယ်နှိမ့်ဆက်တဲ့အဝတ်မျိုးကိုဝတ်နာကျင်စေတဲ့အဝတ်ကိုဝတ်နော်ဟိုကြက်ပြေမရှိတဲ့ပြာကိုတင်းနောက်တာချက်ချင်းတောင်းပန်ချက်ချင်းတောင်းပန်ချက်ချင်းပေါ်ပြတဲ့ရာချက်ချင်းသူ့ရဲ့ကြောက်ကကအလုံးလုံးစစ်ထုတ်တယ်ပေါ်ပြတဲ့ဝန်ချတဲ့တောင်းပန်သူသားတော့တည်သွားပါလေဒါပေမဲ့သူဖျားရှင်နဲ့မပြေရလူတိုင်းနှလုံးသားမှာမတက်တယ်ကယုဏတော့ကြီးတယ်ကြောက်ကအလုံးလုံးပါ
ဝန်ချပါစစ်ထုတ်လိုက်ပါကျွန်တော်စီမထက်ကျွန်တော်ဒုက္ခရောက်ကြောက်ကဝေနာတယ်စီမသွားနောက်ဆုံးတည်သွားတယ်အစိတ်တည်းစစ်ထုတ်တာအညစ်အကြေးကိုစစ်ထုတ်တာလူတိုင်းမှာအညစ်အကြေးရှိတယ်ဝန်တက်တယ်မစားလဲဆိုမှစားချင်မလုပ်လဲဆိုလုပ်ချင်မကြိုက်လဲဆိုကြိုက်ချင်ဒီစားမရှိဘူးကယူနာတော့ကြီးပါတယ်လုပ်ချင်တာလုပ်ဖို့ကျွန်တော်အားပေးတာမဟုတ်ပါဘူးဖြစ်တတ်တဲ့သဘာဝအแทမှာဖခါကညော့ညော့ချင်းလမ်းကိုပေးတယ်ဖခါပြတယ်ကြောက်ကပ်ကိုပေးတယ်ကြောက်ကပ်လုံးလုံးပါအာမင်ဒါကြောင့်မေဆုလူတိုင်းမှာအမှုရှိတယ်ကြီးစီနေစီအမေရိကန်နေစီအော်စတြေးလျနေစီပမာပြီးနေစီအမှုဆိုတာရှိတယ်အေးအဲ့ဒီအမှုပေါ်မှာကြည့်ပြီးတော့အားနေချင်းစိတ်ကြချင်းကိုခွင့်ပေးပါအကျိုးရလဒ်ကကျွန်တော်လောက်ဆောင်မှာ limited ဖြစ်သွားတယ်အေးဒါပေမဲ့ဖခါကိတော်ကအားနဲ့တက်တဲ့သူတွေကိုဖခါကဂရိတော်နဲ့ဆွဲခေါ်တာပေါ့သူ့ကိုမြောင်ကြည့်ရင်အားပြေရှောလုနဲ့ဒါဝိဒ်ကွာသွားပါတယ်ရှောလုကိုဖခါအခွင့်ပေးပါတယ်မားပါတယ်ဒါဝိဒ်လည်းမားပါတယ်ဒါပေမဲ့မားတဲ့အရာချင်းတူပေမဲ့မားတဲ့အခြေအနေမျိုးကိုခွင့်ပြုလာခြင်းတူပေမဲ့ပြန်ပြီးတော့ဖခါကိုဝန်ခံတဲ့ဖခါစကားကိုနေရာပေးတဲ့နှလုံးသားချင်းမျောကြည့်တာချင်းမတူတဲ့အခါကျတော့အကျိုးရလာကွာသွားပါတယ်ရှောလုပေးတဲ့ဆုံးပြီးတော့တည်သွားတယ်။တာဝိမာခဲ့ရင်တော့မှဂယုဏတော်အကျံစီတော်ရှိတဲ့ကြောက်ကကဝန်ချတောင်းမှစစ်ထုတ်လိုက်တဲ့အခါကျတော့သူ့ရဲ့တတတာထဲမှာချီးမြှောက်ခြင်းနဲ့ဘုရားအဘိုးပဲပြန်တင်ချင်ဖို့ခံရတယ်။ဒီဖြစ်တဲ့အကြောင်းဒီကနေ့ကျွန်တော်တတတာထဲမှာအမှုရှိတယ်။စိတ်ပြေအားနည်းမှုတဲ့ဂရိတော်ကိုဆွဲပါဘုရားကိုမြှုပ်ချပါ။ဘုရားစကားမလုံးသွဲမှာမာတက်တဲ့ကျွန်တော်တို့ကိုဂယုဏနဲ့ကျေးဇူးပြုထားတဲ့ကြောက်ကအလုပ်လုပ်ခြင်းကိုခွင့်ပေးပါလို့ငါတို့ဘက်ကဖြစ်ပေးနာပါရင်ရောက်စီနဲ့ပြသခံကြည့်ပါစေ။